cứ thứ mà là ta về cô đi đi nà thao ta sẽ nè chỉ cụ phê bì ta phê bà đi là ấy nà sẽ để ấy nè sẽ nà này chỉ một nhà nó ta mô nô đeo với gì sẽ xa bì bà bì lúc lúc bì hoa mà mô nô đi đeo với cô nhiều lần liên hệ biểu hòa mới xuyên, cô đi phá cả bè cô nhiều đại, mà nếu con này à nhiều biểu sinh này thì lưu điều này thì ra biểu này là đà la quê, con chuyện nào xí ba vì lưu biểu mà, tôi ở ba biểu rồi lấy lưu số, tôi ở chân nhà được khu bê ba, tôi ở là đấy chân nhà bọn nó, à bốn gì đấy. Cô lo hôm nay anh đi vào phòng này biểu anh đấy, yari, ở đây vào rồi mà, có một chi chi lên lên này là bây yari, ở đây rồi đấy, ở đây rồi phòng này biểu anh đấy là ngang ngủ, lúc cô khâu này đấy, đó là ngủ, nãy giờ, à, từ chế phiền từ chế, nãy chế phiền nãy chế, đầu chế phiền đầu chế, lì chế phiền lì chế, lì chế rồi nó đã bắt chế bỏ rồi, nãy chế rồi nó lên nó bắt chế bỏ. Ở đây cái lúc mà ta ta làm mà ta chạy xuống là về ta chạy bộ ở đây lúc nhớ xuống qua lúc là về phong nhìn gì là toàn này à đấy cũng ta tạm ấy ta khá phong nhìn là về đi gì của toàn là này à đấy cũng ta tạm ấy ấy lúc lý này mà bị lại vậy ta khi này anh ấy ta đi ăn mà phiền chỉ cái lúc mà phiền đau ấy bộ ở đâu phong nhìn sau này phục công này lúc tôi đi lúc chân nhầm bì vào đấy, ấy lúc chân nhầm bì rồi chỗ cái này, à, cái đó rồi, ta đâu có công này chân nhầm bì vào luôn, ấy chỗ xin ra lại vào đấy lúc xuống bì rồi xin ra vào đấy, xin ra đấy khám vào rồi, ấy chỗ gì mà, khu đồ đi bê chân này đấy, chỗ đồ ở tàu cá này đồ đi bê chân này đấy, nhà lì khu này chỗ gì mà xịt, ấy đi đi bê chân này đấy nhà lì đồ tại liên liên miên miên như bây lại lưu xin là về tại giao đó phạm bảo vũ lưu thiên này ai lưu rồi là về ai tại liên liên miên miên bây lại rồi ta khá là khá mà ai đi giao nhà vũ biểu hiện ai đi giao nhà đó ta lưu miên đó ta lưu miên vũ nhà đó ta lưu miên rồi tại mỏ này lưu biểu cho bà tôi đâu nay lâu giá đó ông thì ai sẽ hạ vũ đó là ta đó ta lưu miên rồi ai lưu miên lưu thiên này về ta giờ đó nên nên xí lì rồi biểu hòa mày luôn. Tí lên mà về mau thì nó, cái này từ nay lâu từ nay lâu nè. Ở khu phía phải là chân này yếm kli, à bây giờ là điều alo mu, à chỗ đó là, lưng à con này là ổ luôn. Ở đó là biểu cha nhà ông luôn, chỗ gì thì phải biết đó. À tàu cá này gì cũng làm biết đó, cháu cha này còn nó. Jauh jauh lo dulu dulu ya lewe hata hanya lah eh ni dulu dulu sahaja lo biasa lewe biasa ya ni biro pon ni cerita sedari u sah lo cire kaca lo tapi bahu lah lo walau sudo pon cerita kalau eh tapi lo tapi ni le pon le masih u ya eh lo biro lo biro do tenek kaya kaya lo si le pon pon eh dulu sudo le juga le lo dore ya ni bi sẽ thế mà sẽ ra mi để hạn để cho các lâu đài lâu số đó, để cái đó là mà nó phiền chỉ mà phiền mà bỏ luôn, rồi khi nào được về cái này bị đó phiền này nè, đại thoại lý thì cũng là về nát thằng bị mà, chứ rồi là về lâu phụ lâu đài bỏ luôn, rồi cháu muốn lâu tiếp nhau thì lâu lý, phiền xem bị đó là lâu đài bỏ luôn, thì lâu phiền bả này, chú biểu chứ anh này cháu nhà lý là về, xí thế bây giờ. Xí xí biểu mà lại về ý ý xí xí này xí xí vui biểu mà lại tôi lại về nà em mà quen đó là người ta xí đấy nhá biểu bì bì ở số bì biểu lại lưu xí nào rồi lại về tôi ông nói thêm tên biểu cũng vậy ấy lúc biểu lúc thì để rồi đàn này là mấy thứ đó là xí xí li ta ý xí xí li biểu gì này xí bì bì chỗ cái này tập ba bù lão đó ấy lúc biểu lúc thì anh quay về cũng tao mà lại tập xí ba đấy tại quân lý cha la mẹ lù lè xây theo tinh mật thiền lù bọn nó, thì cái cha nó là về
တို့ကျုံနဲ့အဲ့ဒီဖားကဘက်ကစကားပြောနေတယ်သူကဆေဟာခင်ဗျာဒီလိုဆိုဖို့ဖို့တွေအများကြီးဂုံဂုံပါဘောလို့ဒီလိုပြောတော့တွားနေပြီးတော့အဲ့ဒါကိုလည်းပဲအာဒီလောက်တရားနာရပါတော့ဒီလောက်ဖို့ဖို့တော့လဲဂုံရမှာပေါ့ဗျာလို့သူတို့အဲ့ဒီလိုမျိုးလို့ပြောပါတယ်သူကတော့တော်တော်ပေါ့ပေါ့ပါပါလေးပြောတာလို့ဆိုတော့အဖကဆိုတာဗိုက်ဆံများဗက်ဆံမှမတိတဲ့လူတွေဖြစ်နေလို့လားတော့မတိဘူးပေါ့ဗျာဒါသူအဲ့လိုလေးပြောတယ်ဒါပေမဲ့တခြားသူတွေကြာရင်တော့လဲစဉ်းစားလိုက်တော့လူတွေအဲ့လူတိုင်းလူလိုတော့ဖုတ်ကင်နေကြပြီပဲဖုတ်ကလည်းတိတ်ကြွန်းကျင်ကျင်ကင်နေကြတာဟုတ်ဖို့မရဘူးပြောကျုပ်တို့တော့တိတ်ကြွန်းကျင်ကျင်ကင်နေမှာမဟုတ်ဘူးစကားပြောတာလောက်ပဲကျုပ်တို့လည်းပဲလုံတတ်တာလို့ပြောရမှာပေါ့အဲ့တော့နေရလူတွေတော့လူတွေဆိုလို့ရှိရင်ပိုးပြီးတော့တောင်းပါဆိုတဲ့ပုံရှိတယ်ဘုံဘိုးလက်ကပါခအမျိုးမျိုးပြောင်းလဲပြီးကြံတတ်တဲ့ပုံရှိဘူးဗျအဲလိုဆိုတော့ဒါလေးလည်းပဲနည်းနည်းအကြတဲ့ခက်ခဲပုံတရနော်ရှိတယ်ဆိုပြီးတော့အဲဒီလိုပြောရမှာပေါ့ပြီးတော့လေကျုပ်စိတ်ထဲမှာဝမ်းသာသွားတာကကျုပ်ကတရားစကားပြောတဲ့အခါမှာတရားဓမ္မစကားပြောတဲ့အခါမှာတရားဓမ္မပြီးပြီးရောပွဲပြီးပွဲပြည့်ရောတော့အဲလိုမျိုးလိုပြောတာမျိုးလေကျုပ်စိတ်ထဲမှာမလုံးချင်ဘူးဗျတကယ်ကိုကျုပ်တို့သိစေချင်တဲ့အရာတစ်ခုကိုသိအောင်အတွက်ပြောနေတာမျိုးဖြစ်ချင်တယ်။ဓာတ်ထောင်တဲ့လူတွေကလည်းပဲတို့တရားနာရတာပဲဆိုပြီးတကလားအဲ့လိုတရားနာလို့ဆိုတဲ့ဘာလို့ညာလို့သိမသိတဲ့အရာတစ်ခုကိုအဲနားထောင်တာမျိုးမဟုတ်ပဲနဲ့ဟာတို့တရားနာတယ်ဆိုတာတို့သိစရာတစ်ခုကိုပြောပေးနေတာ။ဒါကြောင့်မို့လို့တို့သိမှကိုဖြစ်ပါတို့သိမှကိုတရားကိစ္စကတရားကိစ္စဆရာကိုဒါနာကြတာပြီးတော့ပါအဲဒီလိုမျိုးလို့ကျုပ်စိတ်ထဲဖြစ်စေခြင်းပဲတရားနာတယ်ဆိုပြီးကလာအဲ့လိုပဲကိုကတော့တွေးချင်တာတွေးပေါ့တော့ကိုပြောပြောနေတဲ့အကြောင်းအရာတွေမှာတိတ်စိတ်မဝင်ပဲနဲ့ပြောနေရရဲ့အဲပြောရတဲ့လူလည်းမကောင်းဘူးဗျာဒါအဲကျုပ်တို့ပြောရတာတော့အဲ့ဒီလိုမျိုးတော့နဲတော့နဲတယ်လို့ပြောချင်ပါတယ်အတော်များများတရားဓမ္မဆိုလို့ရှိရင်ပြောကြတာပါတကယ်တော့တယောက်တည်းပြောနေရတယ်လို့မျိုးလူဖြစ်တယ်ဗျဘာဖြစ်လို့လဲဆိုရင်နာသူကနားလေလားလည်းမသိနားမလေလားလည်းမသိအဲတကယ်စိတ်ဝင်စားနိုင်နေတယ်လည်းပဲမရှိဘူးစိတ်ဝင်စားနိုင်လောက်တဲ့အနေထားလည်းမရှိဘူးအဲဒီလိုမျိုးလူဖြစ်တဲ့အတွက်ဒါအဲဒီလိုတရားမဟောချင်ဘူးအဲလိုပဲတခါဗီဒီယိုနဲ့ရိုက်ပေါ့ဘုရားတို့အဗီဒီယိုနဲ့ရိုက်ပြီးခါလာဖြန့်လိုက်ရင်ဒါတခါတည်းနဲ့ပြီးသွားတာပဲလူတွေလည်းပဲဘာမှဝင်မတက်တော့ဘူးလို့ပြောစရာရှိတယ်တကယ်တော့ဗီဒီယိုနဲ့ရိုက်ဆိုတာလည်းပဲအဲကျုပ်တို့ကလည်းပဲတယောက်တည်းတရားမဟောတာဘူးဗျတရားနာသူမရှိပဲနဲ့တရားမဟောတာဘူးတရားဟောတယ်ဆိုတာကစကားပြောတာပါပဲစကားပြောတယ်ဆိုတာစကားနားထောင်တဲ့လူရှိတယ်ပြောတဲ့လူရှိတယ်အဲ့ဒီပြောတဲ့လူကိုနားထောင်တဲ့လူကပြန်ပြီးတော့စိတ်ထဲကနေပြီးတော့ပြောချင်တာတွေလည်းရှိတယ်အဲ့လိုမျိုးလို့အပြန်လန်စကားပြောနေတဲ့ပုံသဏ္ဍာန်မျိုးလို့ဖြစ်တယ်ဗျတရားဟောတယ်ဆိုတာကအဲ့ဘာမှမရှိဘဲနဲ့စက်ကြီးရှိရချပြီးတကလားကိုကနေပြီးတော့ပြောနေတယ်ဆိုတာတော့ဘယ်လို့မှမပြောတတ်ဘူးဗျခန့်ငယ်ငယ်တော့ကဒီလက်ရှိဆရာကြီးတယောက်ကနေပြီးတော့ဆက်ပေးလိုက်တယ်အဲ့ဒီဆက်နဲ့မန္တလေးတပည့်တော်ရဲ့တက္ကမတယောက်အတွက်ဘုန်းကြီးတရားတပုတ်ကိုသွင်းပေးပါလို့ပြောတာ။အာကျုပ်ဟောတော့ပေါ့ဗျာလို့။အာဘုရားလည်းဟောနေတာပဲပဲတဲ့ယူသွားပါဆိုလို့ဒါနဲ့ဒါယူသွားပြီးတော့တန်သွင်းရတယ်။ဏိဒန်းလေးပြောလိုက်တယ်ဗုဒ္ဓသရဏကိစ္ဆာမိဓမ္မသရဏကိစ္ဆာမိတန်ခါသရဏကိစ္ဆာမိနဲ့ယူလိုက်တယ်။ယူပြီးပြီးရရသွားတယ်ဘာလို့တွေ့တော့ဗျာဒါ။အဲ့တော့ဆိုလိုတာကတော့ဖြင့်ပြောစရာလူမရှိဘဲနဲ့ကိုယ်ပြောလို့မရဘူးလို့အဲဒါလိုပြောလို့ပြောရမှာပေါ့ဗျာအဲ့တော့နားထောင်နေတဲ့သူရှိပါကျုပ်တို့လည်းပဲပြောလို့ရတယ်လို့ဒီလိုပြောရမှာပေါ့အဲ့တော့အခုလိုမျိုးလို့အနေနဲ့ပါရှိနေကြတဲ့လူတွေအစုံပလုံကိုလည်းပဲနားထောင်သိချင်တာပေါ့ဗျာအဲ့တော့အဲ့ဒီသူတွေနားထောင်ရအောင်ဆိုရင်အခုလိုမျိုးလို့ကျိုးတွေပါတယ်လည်းမဆက်သွယ်ရပဲတဲ့တယ်လီဖုန်းလိုင်းနဲ့ပဲပြောလိုက်တယ်ဆိုတော့သူတို့စီလေးတယ်လီဖုန်းတွေကရှိနေတာဆိုတဲ့အခါကျတော့ဟာဒါဆိုတော့တော်တော်ကောင်းတာပဲလို့သူတို့စိတ်ဖြစ်ပြီးသလားအခုလိုမျိုးလို့ခေါ်ပြောဖို့အထက်တရောဖြစ်နေကြတာတည်းပြီးတော့ကဲလှုပ်လိုက်အဲ့လိုမျိုးလို့ပြောပါတယ်လှုပ်လိုက်ဆိုတာတပုတ်တပင်ကြီးလို့ပြောရမှာပါပဲဒီ9ရက်10ရက်ပ
ဖေဖော်ဝါရီလ21ရက်ကနေပြီးတော့28ရက်နေ့လောက်အထိလို့ကိုကျိုးစီတဲ့မှန်ပြီးတကလားအဲ့လိုလှုပ်လိုက်တာပေါ့နော်အဲ့လှုပ်လိုက်လို့ဝါသာနေတဲ့အချိန်တွေမှာပဲအမျိုးမျိုးပုံပုံလည်းပြန်ပြောကြတာပေါ့ဗျာဟာဒီလူကြီးကတော့အကောင်းတယ်လို့ပြောတဲ့လူကပြောသလိုဒါကြီးကတော့မကောင်းသေးပါဘူးဘယ်လိုဖြစ်ပါရဲနဲ့အဲ့လိုပြောတဲ့လူတွေကလည်းပြောကြတယ်ပြောကြတော့လည်းအင်းဒါလည်းဟုတ်တာပဲလို့ဒါကိုရွေးမှမဟုတ်ပဲပဲလို့ကိုရွေးမဟုတ်တော့လည်းပဲကိုရွေးကတော့တွေးခေါ်ဆိုတာတည်းကတော့တွေးထားတဲ့ဟာဆိုတာတည်းကတော့ချားချင်ချားနိုင်တာပဲလို့အဲ့တော့ဒါလည်းပဲအကြောင်းလေးဆိုတော့ပြင်ဆင်ရမှာပေါ့လို့အဲ့လိုမျိုးလေးစိတ်ထားပြီးတော့ဒါကျုပ်စီတဲ့မှာအခုလိုပွဲလေးကျင်းပလိုက်ပါတယ်အဲ့တော့အဲ့ဒီတရားဓမ္မပွဲကိုကျုပ်ကလုပ်တဲ့အခါမှာအထူးအဖြစ်ဘာလုံးချင်တယ်လဲလို့ဆိုတဲ့အခါကျတော့ဒီတရားဓမ္မကိုတရားဓမ္မဘာဟောချင်တာလို့ဆိုကျုပ်စီတဲ့မှာအဖြစ်အဲ့ဒီတရားဟောတာလေးဟာထူးထူးဆန်းဆန်းတရားလေးဟောချင်တာဗျထူးထူးဆန်းဆန်းတရားလေးဟောရလိမ့်မယ်လို့လည်းထင်တာပေါ့ဗျာအဲ့ကျုပ်ကသာထူးဆန်းတာသူများတွေကတော့ထူးဆန်းကြပါလေထူးဆန်းပါဗျာကျုပ်ကတော့ဘလောက်ထူးဆန်းလဲဆိုတော့တော်တော်ကြီးကိုထူးဆန်းတယ်တော်တော်ကြီးကိုထူးခြားတယ်လို့ပြောကြတယ်ဟိုတဘာဝတရားတွေဟိုပွားများလိုက်လို့တဘာဝတရားတွေတည်းကနေပြီးတော့ထူးထူးခြားခြားတစ်ခုကိုတိလာတဲ့အနေအထားမျိုးဖြစ်လို့ထူးခြားတယ်လို့ပြောတယ်လို့မမှတ်ပေးပါနဲ့လို့သူတို့ပြောတော့အဲကျုပ်ထူးခြားတယ်လို့မြင်တာတော့အဲတခြားပေါ့ဘူးဗျဟာလို့တို့ကျင့်သုံးနေကြရတဲ့တရားကတကယ်တော့ဒုတရားပဲတို့ကျင့်သုံးနေကြရတဲ့တရားကတို့လူတွေရဲ့တရားပဲအဲ့ဒါကိုဒီစကားကိုကြုံပြောလိုက်တော့လေဒီစကားကဗျာတို့ဆန်းတယ်လို့မြင်မှာမဟုတ်ပါဘူးတို့လူတွေရဲ့တရားတော့လည်းလူတွေရဲ့တရားပါပဲတို့ကလည်းလူတွေရဲ့တရားပါပဲ ਨੇ ဇလိုလည်းပဲတာမန်အားဖြင့်တွေးရှင်တွေးပါကျုပ်ကလူတွေရဲ့တရားလို့ဆိုတာလူတွေကနေပြီးတော့ကိုတိဆောက်ထားတဲ့တရားဒီလိုဆိုလိုတာဗျာပြောပါစင်တော့ဘာသာတရားတွေကနေပြီးတော့တိဆောက်ထားတဲ့တရားမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲ့ဒါကိုပြောချင်တယ်ဗျာတရားဆိုတာတကယ်ကြတော့လူတွေကနေပြီးတော့ကိုတိဆောက်ထားတဲ့တရားဘာသာတရားတွေကနေတိဆောက်ထားတဲ့တရားမဟုတ်ဘူးဘာသာတရားတွေကဒါဖြစ်ဘာလို့တော်လို့ဆိုတော့ဘာသာတရားတွေကလူတွေတိဆောက်ထားတဲ့တရားကိုတိဆောက်လို့မရနိုင်နေတဲ့အခါကျတော့ပတ်ပိုးကြတာဘာသာတရားပတ်ပိုးတာဘာသာတရားပတ်ပိုးတဲ့အခါကျတော့ခရစ်ယာန်တရားလည်းပတ်ပိုးတယ်မွတ်စလင်တရားလည်းပဲလူတွေရဲ့တရားကိုပတ်ပိုးရတယ်ဟိန္ဒူတရားကလည်းပဲဘာမှမထူဘူးလူတွေရဲ့တရားကိုသူတို့ပတ်ပိုးကြတာလူတွေကအဲ့ဒီတရားကိုမနိုင်ဘူးဗျသူတို့သတ်မှတ်တော့သတ်မှတ်ထားတယ်လူတွေရဲ့သူတို့သတ်မှတ်ထားတဲ့တရားကိုမတိုင်တဲ့အတွက်ဘာသာတရားတွေပေါ်ပြီးတကလားပတ်ပိုးကြတယ်အဲ့ဒါကျုပ်တို့ရဲ့ဗုဒ္ဓဘုရားအဲကျုပ်တို့ဗုဒ္ဓဘုရားလည်းအဲ့တိုင်းပဲလူတွေရဲ့တရားကိုသူလည်းပတ်ပိုးတဲ့တရားပဲပြောပါစေတော့တကယ်တော့ဒါတရားရင်းကဗုဒ္ဓတရားမဟုတ်ဘူးပတ်ပိုးတဲ့တရားမှသူတရားဖြစ်တယ်အခရိယနိုအိဒူရောမုစလင်နိုဆိုရလဲခင်ဗျားတို့ကိုကိုရိုင်အဲ့လိုဘာသာဝင်နေမဟုတ်ပေမဲ့အဲသူတို့တွေကိုပတ်ပိုးတာတော့သိပါပဲဘယ်လိုသိမှသိရမလဲလို့ဆိုရင်ဥပမာခင်ဗျားတို့လည်းဘယ်သဘောအဖြစ်သိနေတဲ့ခရိယဘာသာဆိုလို့ရှိရင်ထာဝရဘုရားမုစလင်ဘာသာဆိုလို့ရှိရင်ဒါအာလာဟုဘုရားဟောအဲ့ဒီဘုရားတွေသူတို့ကိုကိုကြတယ်အဲ့ဒီဗျာသူတို့ကြင့်နေကြရတဲ့လူတရားကိုသူတို့ကြင့်ဖို့ရန်အတွက်အတ္တပတ်ခံထားတဲ့လူတရားကိုအဲ့ဒီဗျာတွေကနေပြီးကလာမင်းတို့မလိုက်နိုင်ဘူး။ဒါမင်းတို့သိပြီးတော့ကြတော့တရားစီရင်ပြီးတော့အဲ့ဒီမလိုက်တာလားတွေ့ရလို့ရှိရင်မင်းတို့ငရဲမိနဲ့ရှုပ်ပြီးတော့ကမ္ဘာလောကတွေကဖြောက်ဖြက်ပြပါလို့အဲ့ဒီလိုမျိုးလို့အဲ့ဒီဖျားရရနေပြီးတော့ချိချောက်တယ်ဗျလူတွေကိုအဲ့ဒီချိချောက်တာဟာပြောမစင်တော့လူတွေရဲ့တရားကိုမပိုးတာပဲဗျလူတွေရဲ့တရားကိုမလိုက်နာခြင်းဘူးမလိုက်နာခြင်းပင်ပဲလို့အဲမလိုက်နာလို့ရှိရင်တော့မင်းတို့ကိုဟောဒီကမ္ဘာလောကတွေကနေဖြောက်ပြတ်သွားအောင်ကိုငရဲပြီးတဲ့ကိုရှုပ်ပုတ်ပြီးစကားလာဖြောက်ပြတ်ပြပါလို့
အဲသူကအဲ့လိုမျိုးနီလာအဖြစ်လူတွေရဲ့တရားကိုလိုက်နာကြဖို့ရအတွက်တပ်မှုမှုလုပ်ကမှုလုပ်တယ်ဗျဒါခရိယန်နဲ့မွတ်စလင်တွေရဲ့တရားဟိန္ဒူတွေကြတော့ဘောလို့ပြီးတော့ဟိန္ဒူတွေကလည်းပဲတကယ်လို့များမင်းတို့ဒါလူတွေသတ်မှတ်ထားတဲ့တရားတွေကိုလူတရားကိုပေါ့ဗျာသူတို့ကတော့လူတရားလို့တော့မပြောဘူးတရားလို့ပဲပြောတယ်အဲ့လူတရားကိုမလိုက်လျောမလိုက်နာဘူးဆိုရင်မလိုက်နာတဲ့အတွက်နောက်ဘဝကျရင်မင်းတို့ငယ်သွားမယ်သူပြောတယ်နောက်ဘဝကျရင်ရုပ်ပျက်ခြင်းပျက်ဖြစ်သွားမယ်ခရိယန်ကလည်းပဲနောက်ဘဝပဲဗျမွတ်စလင်ကလည်းပဲနောက်ဘဝပဲဗျအဲဟိန္ဒူကလည်းပဲနောက်ဘဝပဲဗျဟိန္ဒူကတော့တခါတည်းပြီးအပြီးကမ္ဘာလောကထဲကနေမင်းတို့ပျောက်ပြက်သွားအောင်ကိုဖျောက်ပြက်ပြစ်မယ်လို့တော့ဟိန္ဒူကမလုပ်ဘူးဗျအဲ့ဒါကတော့ကမ္ဘာလောကထဲမှာမဟုတ်တဲ့မတရားတဲ့လုပ်ငန်းကိုသာလုပ်ရမော။အဲသိပြလိုက်ပဲ။လူဖြစ်ကနေပြီးတော့လူမဖြစ်ဘဲနဲ့လူဖြစ်ကနေပြီးတော့ပြောဆိုတိရစ္ဆာန်ဖြစ်ခြင်းဖြစ်ပါမယ်။အဲလူဖြစ်ကနေပြီးတော့တခြားပူးမွားတွေဖြစ်ခြင်းလည်းဖြစ်ပါမယ်အစရှိတဲ့။သူကတော့ဘဝကိုဒါမှုသွားလိမ့်မယ်ငယ်သွားလိမ့်မယ်အဲ့လိုမျိုးနီလာအဖြစ်သူက၆တယ်ဗျာပြောစင်တော့လူတွေရဲ့တရားကိုကူညီတယ်လို့သူပြောရမှာပေါ့เนาะအဲ့ဒါကိုကျုပ်တို့ဗုဒ္ဓဘုရားကြားတော့အဲ့လိုမဟုတ်ဘူးသူကိုယ်တိုင်ကဒီစကားလေးလည်းပဲဆက်မြောင်ပြောရမှာဗျာကျုပ်တော့စကားရှိတယ်လို့မအောင်ပြပါနဲ့ဖြည်းဖြည်းပြောအောင်ဗျာကျုပ်လည်းဖြည်းဖြည်းပြောရတာကိုနည်းနည်းဒါဟုတ်ဖြစ်တယ်ဗျာရတာခံတယ်ပါလို့လို့ဆိုရင်တော့ပြန်ပြန်ပြောရရင်ပြီးပြီးရောဆိုပြန်ပြန်ပြောရလို့ရှိရင်အတဲမဟုတ်ဘူးဗျအဲကျုပ်တို့ဒီလူရဲ့တရားကိုဒီပါသာတရားတွေမပေါ်ခင်ကတည်းကဒီလူရဲ့တရားပေါ်ခဲ့တာဗျဒီလူရဲ့တရားပါသာတရားတွေမပေါ်ခင်ကတည်းကဆိုပါသာတရားတွေကဘယ်လိုအပေါ်လာလို့ဆိုရင်တော့ခင်ဗျားတို့လည်းစန္ဒဝါတာဖြစ်နေတိတိလောက်တိနေမှာပဲကျုပ်တို့လည်းပဲတပိုင်းအနေထားအရစန္ဒဝါတာတိပါတယ်ဟေဒူဆိုလို့ရှိရင်နှစ်ပေါင်း9000နဲ့900လောက်ရှိပြီလို့သူတို့သိရတယ်ဗျာဟေဒူပေါ်ခဲ့တာသူစောစုံမဲ့ဗျာသူပေါ်ပြီးတဲ့နောက်ပိုင်းကျတော့နောက်ထပ်ဘာသာတစ်ခုပေါ်တယ်အဲ့ဘာသာတစ်ခုဟာကျုပ်တို့တော့သိမသိဘူးအဲ့ဒါကဣသရေလတွေယူကြတယ်လို့ဆိုတော့ဟိဘရူးဘာသာလို့ပြောတယ်ဟိဘရူးဘာသာကနှစ်ပေါင်း3000လောက်ရှိပြီလို့ပြောတယ်ကျုပ်တို့ဗုဒ္ဓတဲ့စောတယ်ဒါလည်းပဲပြောမစင်တော့ဒါနောက်တောင်းလို့ပဲပြောအောင်ပါပေါ့ဒီနောက်ကြတော့ကျွတ်တို့ဗုဒ္ဓပေါ်ပါတယ်ဗုဒ္ဓကတော့နှစ်ပေါင်း2500လောက်ရှိတာပြီပေါ့ကျွတ်တို့ပေါ်လာအဲ့တော့ဗုဒ္ဓရဲ့နှစ်ပေါင်း2500လောက်ရဲ့နှစ်ပြန်ကဟိန္ဒူအဲ့ဒီရဲ့ဂျားလောက်ကတော့ဟိဘရူးဘာသာပေါ့နောက်ဟိဘရူးဘာသာနေပြီးတော့ဓမ္မအတိတ်တွေအဟောင်းနေတဲ့စင်ကလှုပ်လာတာတော့ခရိယန်ဘာသာဆိုပြီးတော့ကတော့ပေါ်တာကနှစ်2000လောက်ရှိပါပြီ။အဲမွတ်စလင်ဘာသာကတော့သူ့တဲ့နောက်ကျပြီပါပဲသူကပေါ်ပါတယ်။ဒီလိုပြောမယ်ဆိုရင်တော့ဘာသာတရားတွေကအများဆုံးစပေါ်တာကမှနှစ်ပေါင်း9900လောက်ရှိတယ်။လူကအဲဒီလောက်မှာကဒီလူရဲ့တရားပေါ်ခဲ့တာကသိကြသွားပြီလို့ပြောကြတယ်။သိကြသွားပြီလို့ဆိုတာဘယ်လောက်ကြားတယ်လို့ဆိုတာလည်းပဲကျုပ်တို့ရဲ့ဒီတာဝကတွေဟိုပပတာတာစိတ်ထဲမှာရှိနေခြင်းပဲဗျာဘာလို့လို့စိတ်ထဲမှာရှိနေခြင်းလဲလို့ဆိုတော့ငါတို့တရားပေါ်တာဟာနှစ်ပေါင်းဘယ်လောက်ရှိပြီလဲလို့ဆိုတာမသိတာလဲသိမသိမြတ်ဘူးဘာလို့မသိမြတ်တာလဲလို့ဆိုလို့ရှိရင်ဟိုသိဝေလုံးမကဝေးသွားပြီးတော့ပုံလုံးကပုံသွားလို့ရှိရင်မလိုက်နိုင်တော့တယ်လို့စိတ်ထဲဖြစ်သွားမှာဆိုရင်လို့ပါပဲအဲ့တော့လူတရားဘယ်တော့စပေါ်တာလဲလို့ဆိုရင်တကယ်တော့လူတရားဟာလူရင်ကျေးပူပေါ်ပြီးနောက်ပိုင်းမှာပေါ်တာပဲဗျအဲ့ဒါလေးကိုခင်ဗျားတို့သိထဲမှာအပီအပြင်ခေါင်းထဲမှာဝင်ထားလိုက်ကြစေချင်ပါတယ်ဗျလူတရားဟာလူရင်ကျေးပူပေါ်ပြီးမှာပေါ်တာဖြစ်တယ်လူရင်ကျေးပူပေါ်တာနဲ့လူတရားနဲ့ဘယ်လိုပတ်သက်တယ်လဲလို့မေးလူဟာရင်ကျေးပူရဲ့လို့ပေါ်လာပြီဆိုရင်ရင်ကျေးမှုဆိုတာကိုဘယ်လိုပြောမလဲလို့ဆိုတော့ရင်ကျေးမှုကိုကျုပ်ကအတဲအတိတ်ပဲနည်းနည်းဖွဲ့ပါမယ်။ဒါသ
သူ့ရဲ့အဓိပ္ပာယ်ရှိတာတွေတိုင်းအကုန်ဖွင့်တယ်လို့မဆိုလိုပါဘူးဗျ။အဲကျုပ်လိုချင်တဲ့အတိုင်းထွားတိုင်းဖွင့်ပါပါ။လူရင်ကျေးမှုဆိုတာလူတွေဟာတဦးနဲ့တဦးဒါဆက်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 နေလာကြတယ်။ဆက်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 နေလာတယ်ဆိုတာဒါပြောမစင်တော့အာဒီမစားပြီလားနေကောင်းရဲ့လားလို့ဆိုတဲ့ဟာမျိုးနှုတ်ဆက်တာမျိုးလို့လောက်အာဂိုလ်ဘောင်းနဲ့ကိုဒီဝင်းနဲ့နှုတ်ဆက်တာမျိုးတွေလောက်ကိုဆက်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 နေတယ်လို့ဆိုလို့တော့မဟုတ်ပါဘူးဗျာတကယ်တော့ဆက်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 နေတယ်ဆိုတာလူတိုင်းလူတိုင်းအလုံးလုံးတယ်ဒါပြောပါမှာပေါ့နော်လူတိုင်းလူတိုင်းအလုံးလုံးတာဟာသူ့လုံးလုံးတာဟာသူ့အတွက်ပဲဒါလေးဖြင့်နားထဲဝင်ပြီးကြပါအားလို့ပြောကြပါလို့ဒီနေ့လဲလူတွေဟာတယောက်မကြံလူလူလောက်ပါပဲလူတိုင်းလူတိုင်းလုံးလုံးကြပါတယ်အဲ့လိုလူတိုင်းလူတိုင်းအလုံးလုံးကြတဲ့အခါမှာအဲ့ဒီအလုံးလုံးတာတွေဟာသူတို့အတွက်မဟုတ်ဘူးဗျာဒါပေမဲ့လို့လေလူကကိုယ့်အတွက်လူလူတော့ထင်ကြတယ်ဗျာကိုယ့်အတွက်မဟုတ်ပဲနဲ့သူများအတွက်လုံးလုံးတာပဲကိုလုံးတဲ့အလုံးဟာသူများအတုံးကြတာတွေကြီးပဲသူတို့လုံးတာပဲလို့သူတို့ပြောအောင်ပါဗျာကိုလုံးတဲ့အလုံးဟာသူတို့အတုံးကြတာတွေကြီးတဲ့လုံးတာဖြစ်တဲ့အတွက်သူများအတုံးကြအောင်အလုံးလုံးတဲ့သူဟာသူများကိုကိုကတန်ကြီးကြီးတစ်ခုခုနဲ့လုံကျွေးပြုတ်ပြီးပတ်ဖို့နေတယ်လို့အဓိပ္ပာယ်ရောက်တာပေါ့ဒါလေးပြန်ပြောရမယ်သူများကိုတန်ကြီးကြီးတစ်ခုနဲ့ကိုလုံးတဲ့အရာတန်ကြီးရှိတယ်ဥပမာဥဝေးမြေပေါင်းဆိုရင်အာမောဟင်္ဂရောက်တယ်ဆိုရင်အမွေးငါရောက်လာတကယ်တော့မွေးငါစားချရဖို့ရအတွက်မွေးငါရောက်လာပဲအဲ့တော့သူ့ရဲ့မွေးငါဟာသူစားဖို့မဟုတ်ဘူးအဲ့ဒီလူတွေစားဖို့အတွက်သူကနေပြီးတော့ဒါတက်ကြီးတစ်ခုသူကစူးစေလိုက်တာပဲလို့သူပြောရမှာဗျာအဲ့ဒီလိုမျိုးလို့သူကနေပြီးတော့တခါတည်းတက်ကြီးတစ်ခုနဲ့သူများကိုစူးပေးလိုက်တယ်လို့သူများတွေကြတော့ဘောလို့ပဲတော့သူများတွေလုံးလုံးတာလဲသူတို့အတွက်မဟုတ်ဘူးသူတို့ပတ်ဝန်းကျင်ကလူတွေအသုံးကျတဲ့ဟာကိုပဲသူလုပ်ပေးတာဖြစ်တယ်အဲ့လိုဆိုတော့အဲ့ဒီသူလုပ်တာဟာအဲ့ဒီလူရဲ့တန်ကြီးကြီးဆိုတဲ့စကားတော့ဗျနည်းနည်းပြန်ပြောရမယ်ထင်တယ်အမှန်ဆိုကြီးဆိုတာဟာဟိုငွေကြီးလို့ရှင်းတာကြီးဟိုကြီးလို့ပြောတာမဟုတ်ဘူးငွေကြီးဆိုရင်ကြီးဆိုတာဘာလို့မပေးကျုပ်ကကြည်တာလို့သူပြောချင်တယ်ဥမာတရားတန်တဲ့ပစ္စည်းကိုကိုကလိုချင်တယ်ဆိုလို့ရှိရင်ယူလိုက်ယူလိုက်ပြီးသွားလို့ရှိရင်ကိုကနေပြီးတော့ပတ်စံတက်ရသူ့ပေးခဲ့တယ်ဟိုကြည်အောင်ပေါ့နော်သူ့ပစ္စည်းကတရားတန်တာဆိုတော့တရားတန်တဲ့ပစ္စည်းကိုယူလိုက်ပြီလို့ဆိုရင်အဲကိုယူတာကလဲတဲ့သဘောမျိုးပေါ့သူ့ဟာကတရားတန်တာဆိုတော့ကိုကတရားသူ့ပြန်ပေးခဲ့တယ်အဲ့ဒါဘာလို့လဲဆိုတော့တန်တဲ့အကြည်ပေါ့တော့ဒါကြောင့်မလို့တန်ကြည်လို့တော့ကျုပ်ပြောချင်ပါတယ်တန်ကြည်ရနေတန်ကြည်ပေါ့တဖြစ်ကြည်ဖြစ်သွားတယ်လို့ပြောချင်ပါလို့အဲ့ဒီကြည်ရနေပြီးတော့ဒါတန်ကြည်ကိုသူများကိုလုံကျွေးနေတာဆိုတော့ကိုလုံကျွေးတာကိုလူလောကကြီးကခံရတယ်လို့ဆိုတော့အဲ့ဒါကြည်တွေစူးကုန်တာပဲကိုလုံတဲ့တန်ကြည်တွေအလူလောကစူးကုန်တာလို့ပြောတာစူးဆိုတဲ့စကားလည်းပဲဒီရောက်တယ်လို့ဆိုတဲ့အဓိပ္ပာယ်မျိုးပြောပါပါဗျာရှေးစကားမျိုးပေါ့နော်စူးတယ်ရောက်တယ်အဲဒီလိုမျိုးပေါ့အဲ့တော့ဆိုလိုတာကတော့အဲဒီလိုမျိုးလို့လူတွေဟာတိုးတက်တူဟာသူလုံးတာကိုကိုသုံးကိုလုံးတာကိုလည်းပဲသူတို့ကသုံးအဲ့ဒီလိုအချင်းချင်းတခါတည်းလုံနေကြသုံးနေကြသုံးနေလို့သုံးကိုသုံးရောပဲသုံးတလားကိုဘာမလုပ်ဘူးလားဆိုရင်ကိုလည်းလုပ်ပြီးတော့ပဲလူလောကအတွက်လုံကျွေးနေတာပဲတခါလူလောကရောကိုကိုဘာမှမလုပ်ဘူးကျွေးဘူးလားဆိုတော့သူတို့ပဲလုံကျွေးနေတာပဲအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်တော့လူလောကဟာတိုးတက်တူဟာဒါပေါင်းစပ်ပြီးနေတယ်ပေါ့အခုအဲ့ဒီဟာလည်းပဲတိတ်ကိုအပြင်းနေလွန်နေတဲ့အတွက်ကျုပ်ကအဗဒနှင်းနှင်းနဲ့အဗဒဖြည်းဖြည်းပြောတယ်လို့မှတ်ပါဗျာတကယ်တော့ကျုပ်တို့လူတွေတယောက်နဲ့တယောက်အလုံကျွေးပြုတ်နေကြတယ်လူတွေအလုံးပေါင်းထားတဲ့အရာကြီးကိုပါဠိလိုခေါ်လိုက်လို့ရှိရယ်လောကလို့ခေါ်တာပါအဲ့ဒီစကားကိုပဲအခုတော့
အရာစကားလည်းဖြစ်သွားပါပြီလောကလောကတော့လောကဆိုတဲ့စကားလည်းပဲတိတ်မတိကြဘူးဗျတိတ်မတိကြဘူးလို့ဆိုတာအဲ့ဒါလိုပဲအဲဘာလောကညာလောကနဲ့အဆက်ရှိတဲ့မျိုးမျိုးဒါပြောဆိုပြီးတော့တည်ကြတယ်တကယ်ဆိုတော့လူအလုံးကိုလောကလို့ခေါ်တာပါဗျလူအလုံးဟာတယောက်လောက်တာတွေနဲ့တယောက်စီရောက်တယောက်လောက်တာတွေနဲ့တယောက်စီရောက်ပြီးတကလားအဲ့ဒါလိုမျိုးလို့ဒါတကြီးတွေဆူရှာပြီးတော့နေကြပါတယ်လို့ဒီလိုပြောအောင်ပါနော်အဲ့တော့အဲ့လိုမျိုးလို့တကြီးတွေဆူပြီးနေနေတဲ့ဖြစ်ရကိုဒါရည်ကြီးမှုလို့ပြောရမယ်ဒါရည်ကြီးမှုလို့ဆိုတာကတကယ်ပဲလူတွေဟာတုံးတူရည်ကြီးလာကြပြီလို့ဆိုရဲဘာလို့ဆက်ဆက်လာတာကိုရည်ကြီးတယ်ပြောတာဆက်ဆက်တယ်ဆိုတာတုံးတူအလုံကျွေးပြူကြတာကိုဆက်ဆက်လာတယ်လို့ပြောရမှာပေါ့အဲအဲ့လိုမျိုးလို့ရည်ကြီးမှုအနေထားအရာဒါတွေဖြစ်တာဆိုတော့ရည်ကြီးမှုအနေထားအရာကျွတ်တွေဒါတွေ့သိလာကြရတယ်အကြီးကြီးထိုက်တယ်တော့အရင်ကျမှုနေထားရာကျွတ်တာလူရဆုပြီးလာကြပြီလို့ဆိုတဲ့အခါကျတော့ဒီဆုလာကြတဲ့လူတွေဟာတကယ်တော့လူဆိုတဲ့သူလည်းပဲခင်ဗျားတို့သိကြတဲ့အတိုင်းပဲဟိုတတ္တဝါမျိုးစားပဲဗျာတတ္တဝါမျိုးစားပဲလို့ဆိုတာကပြောမစွေဒီတောထဲမှာအကောင်ပလောင်တွေလည်းရှိကြတာပေါ့ဟိုပြောက်တွေတို့အဖြေတွေတို့ကြားတွေတို့ဆိုတဲ့အကောင်ပလောင်တွေရှိတာပေါ့လူလည်းပဲအဲ့ဒီအမျိုးစားတွေရပါဗျာဒါအခုခေတ်မှာတော့ရှေးခါကမသိနိုင်တဲ့အသည့်တွေကျွတ်တို့သိနေကြတာအများကြီးဖြစ်နေပြီဗျာနော်ရှေးခါကတော့ဘာမှကိုသိမသိနိုင်ဘူးဗျာအဲသိမသိနိုင်ဘူးလို့ဆိုတာဘသူမှလည်းသိမလေးလာနိုင်ဘူးဗျာလေးလာတဲ့ဟာလည်းလေးလာတဲ့သူပဲသိပြီးတကလားသူများတွေသိသိခွင့်မရဘူးဗျာအခုကတော့တယောက်လေးလာပြီးသွားရဲ့အလုံးသိဖို့ရတဲ့ဖြန့်ကျက်ပြီးပြောဆိုတာတွေလည်းပဲပေါ်နေတာဆိုတော့ဒါပြောစင်တော့တိကျတယ်ပြောကြပါဆိုတော့အဲ့လိုဖြစ်တဲ့အတွက်ဒီလူတွေဟာဘယ်လိုဖြစ်လာလဲလို့ဆိုတာလည်းပဲခုခေတ်တော့တိလာကြပြီဗျဒီလူတွေရဲ့နေရာကြီးဖြစ်တဲ့ဒီကဘာမြေကြီးကြီးဘယ်လိုဖြစ်လာလဲဆိုတာလည်းပဲဟောလူတွေတိလာကြကြပြီဗျဟောအဲ့လိုတိလာနေကြတာဆိုတော့ပြောစင်တော့လူတွေရဲ့အသိတွေကဘယ်လိုဖြစ်လာလဲဆိုတော့ရှေးကကဒီလူတွေလည်းပဲဘိုးဘွားကြလာတာမဟုတ်ဘူးဒီကြီးတဲ့ပေါက်လာတာလည်းမဟုတ်ဘူးအပြောစင်တော့ဒီလူတွေလည်းပဲသူ့အတဲ့သူသူ့အစင်စင်သူ့အစင်စင်ဖြစ်ထွက်လာတာလို့ဆိုတာကိုကျွတ်တို့သိရတယ်ဗျာဒီတော့ဒီလူတွေကဒီလိုတခြားတ ত্ত্ব ဝါတွေနဲ့အတူတူပဲဖြစ်ပါရဲ့နဲ့ဒီကနေ့လူတွေဟာတခြားတ ত্ত্ব ဝါတွေနဲ့ဖြစ်လုံးဝမတူနိုင်တော့အောင်နေထားဖြစ်နေကြပြီဘာဖြစ်လို့ဖြစ်နေတယ်ပြောရတယ်လို့ဆိုရင်တော့လူတွေဟာတခြားတ ত্ত্ব ဝါနဲ့ထူခြားချက်ကတော့ပြောလို့မဆုံးနိုင်အောင်ရှိနေပါပြီဝတ်ဒီဝတ်ကြတယ်အစားအစာတွေကိုပြင်ဆင်ပြီးစားတော့ကြတယ်အိမ်အိမ်ရနေရာတွေသုံးသွဲကြတယ်အစားအစာလူမှုဆက်ဆံတာတွေဘာတွေရတော့ပြောမစိုးပါအောင်ဘူးတကယ်ဖြစ်နေပါပြီလို့ပြောကြဆိုအဲ့ဒါတော့ဖြစ်တာဘယ်လိုပြောရမလဲဆိုရင်ဒုတက်တာဟောဒါကိုဘယ်လိုပြောရမလဲလို့ဆိုရင်တော့ဒုတက်တာအဲလူကတတဝအပြည့်ဘက်ကိုရုံးထွက်လာတယ်လို့ပြောရမလောက်ဘူးဒုတက်လာတယ်အဲ့ဒါလို့ဒုတက်ပြီးလာတဲ့အခါကျတော့ဟာတို့ဒီလိုတိုးတက်တာဟာတို့တယောက်ကိုတယောက်ပေါင်းစည်းပြီးတော့နေထိုင်ကြလို့တိုးတက်တာအဲပေါင်းစည်းပြီးတော့နေထိုင်ကြလို့တိုးတက်တာဖြစ်တဲ့အတွက်ဒီလိုပေါင်းစည်းမှုဟာတော်တော်တန်ဖိုးရှိတယ်လို့လူတွေသိပါကြတယ်ဒါရှေးခါကလူတွေပြောတာရှေးခါကဆိုတော့ဘယ်လောက်ရှေးလို့ခင်ဗျားတို့မှန်မလဲလို့ဆိုရင်မှန်နိုင်မယ်မထင်ဘူးမှန်နိုင်မယ်မထင်ဘူးလို့ဆိုတာခင်ဗျားတို့ဟာရှေးကြတဲ့လူတွေဆိုတော့လည်းပဲရှေးကြတဲ့လူတွေကရှေးရဲ့လူတွေကအများကြီးပြောခဲ့တယ်ဗျလူဘယ်တော့အစားတလဲလို့ပြောရင်ကိုယ်ပဲအာခါရဲမပြောနိုင်အောင်နေထားရှိတယ်ဒီကဘာပါမှလူရှိတာမဟုတ်ဘူးတဲ့ဟိုဘက်ကဘာတွေလည်းလူရှိတယ်ဗါရဲကဘာပေါင်း၄သိန်းချိန်တဲ့ကဘာတသိန်းလို့ဆိုတာမျိုးတဲ့ကဘာပေါင်း၃သိန်းကဘာပေါင်း၄သိန်းချိန်ကဘာပေါင်း၄သိန်းချိန်တဲ့အပေါင်းကဘာတသိန်းအဲ့ဒါတော့ခရဲကကိုကဒါလူတွေရှိနေတယ်လို့ဆိုတာကျွတ်တို့မှတ်ရမယ်အနေထားပဲဗျာကျွတ်တို့ဘုရားဘာသာတွေသိကြတာပေါ့ဗျာနော်။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျွတ်တို့ဖရာတောင်းမှပါရမီဖြည့်တာကလေးတောင်းမှလေးတင်ချိန်တဲ့ကဘာတသိကြတယ်လို့ကျွတ်တို့ဒီလိုသိရတယ်ဗျာ။အဲကျွတ်တို့ဗျာပါရမီဖြည့်တာလေးတင်ချိန်တဲ့ကဘာတသိဆိုတာ
ဒါပေမဲ့ကျွတ်တို့ဘုရားတဆူတည်းရှိရလားဆိုမမေးနဲ့တည်းရပါပဲနောက်ထပ်ဘုရားတွေဘုရားတွေကလည်းပဲဒီကမြင့်တဲ့အသေးတွေလောက်ရှိတယ်လို့ပြောတယ်ဗျာဒါတွေကတော့ဒါခင်ဗျားတို့ကိုလည်းပဲအခုလိုကျွတ်တို့တားကိုရောက်ပြီးကျွတ်တို့စကားကိုနားထောင်နေတဲ့အချိန်မှာတော့ဒါခင်ဗျားတို့ပြက်ပြက်သားသားကျွတ်ကပြောခဲ့တယ်လေအဲ့ဒါကို delete တာလုပ်တော့ရလို့တကယ်လို့ပါပြီအဲ့ဒါလေးကိုမလုပ်ရပါနဲ့လေဗျာ delete လုပ်အောင် delete တာလုပ်တော့လို့တကယ်လို့ပါဗျာဘာဖြစ်လို့လို့လို့ဆိုလို့ရှိရင်ကျွတ်တို့စကားပြောကြတယ်လို့ဆိုတာစကားနှစ်ရှိပါစကားရဲ့အနှစ်ရှိပါဒီစကားကစကားဖြစ်တယ်ဗျာစကားကလေရွဲဖြစ်တယ်လို့ဆိုရင်တော့အဲ့ဒီစကားကစကားမဟုတ်ဘူးဗျာဘာမှတိစရာလည်းမရှိဘူးရစရာလည်းမရှိဘူးအဲမြင်စရာလည်းမရှိဘူးဆိုတော့ဒါကတော့လေပဲဗျာအဲလေးတင်ချင်တဲ့ကဘာတသိန်းတို့ဘာလို့ကဘာတသိန်းတာလို့ကဘာတော်ဘာကျတော့ကိုအောင်ကြည့်ကြသမအောင်ကဘာတသိန်းဆိုတာရောကဘာတထောင်ဆိုတာပဲကြည့်ပါအောင်ဆဲကဘာပဲကြည့်ပါအောင်အဲလူကြီးအဲ့လိုလည်းပဲရှိတာမဟုတ်တာကိုကဘာတသိန်းနဲ့ဗျာတခါလေကဘာတဆယ်ကနေစမပြောကဘာတရာတွေတထောင်နဲ့တထောင်နဲ့လည်းမပါဘူးကဘာတသိန်းနဲ့ကဘာတသိန်းလေးကနည်းနည်းလေးရှိတယ်အစွတ်အတွက်ကလေးတော့ကိုကလေးအတင်ချေတယ်ဗျာအတင်ချေဆိုတာသိန်းကနေပြီးတော့ဘလောက်ထိကြာတော့ဆိုတော့တသိန်းဆယ်ခုကိုတသန်းတသန်းဆယ်ခုကိုတကတိတကတိဆယ်ခုကိုပကတိလို့ပါဠိအတွက်တယ်ဗျာပကတိဆယ်ခုကိုနဟုတတခုနဟုတဆယ်ခုကိုနေနဟုတတခုနေနဟုတဆယ်ခုကိုအပပတခုအဲ့လိုဆယ်ခုတဲ့ကွာအပပအဟအတတအဲတော့ဂာဏိကကုမှုတဗုဒ္ဓရိကကထာနာမဟာကထာနာအတိချေးရအဲ့ဒီကြပါအတိချေးရောက်ပါလေဗျာအဲ70 70တွေကကြားရပါအများကြီးလို့ဆိုတဲ့ခါကျတော့ရေတောင်းမေအတွက်နိုင်ဘူးလို့ပြောရပါပေါ့နော်မှန်ပါအဲ့တော့အတိချေးပေါင်း၄အတိချေးလေဗျာဒါတတိချေးတောင်းပကလို့ဆိုရအဲ့ဒါတွေကပြောစင်တော့ဒီစကားတွေကိုစကားလို့ကျုပ်တို့ပြောကြလို့ပြောနေကြရရရတယ်ပြီးတော့ဒီစကားတွေကိုစကားတွေဖြစ်နေကျုပ်တို့နားထောင်နေကြရနေပြီးတော့ဒါတွေကိုကျုပ်တို့ကနေပြီးတော့ delete လုပ်ကြမယ်ဗျာမှန်ပါပြီလုတ်ကိုပြစ်လိုက်ကြအောင်เนาะမှန်ပါပြီဘာဖြစ်လို့လုတ်ကိုပြစ်လိုက်ကြအောင်လို့ပြောရလဲဆိုတော့ဒါ delete မလုပ်ခဲ့တဲ့သူ့အရှိတခုအဖြစ်နေကျုပ်တို့ကနေပြီးတော့သိမ့်ထားလို့ရှိရင်ကျုပ်တို့ကောင်းတယ်မှာရှုပ်တယ်ပါဗျာဘာမှမဟုတ်တဲ့အရာကိုသိမ့်ထားလို့ဗျာဘာမှမဟုတ်တဲ့အရာကိုသိမ့်ထားလို့ရှိရင်တိတ်ထားတဲ့အတွက်အုံတော့အစိပ်ပိုင်းကုန်သွားတာပဲရှိပါဗျာ။တော့ကွန်ပျူတာတစ်ခုလဲကိုကျွတ်တော့အတိပဲရှိတာတော့ပဲသွဲမှာဖြစ်ပါ။အတိပဲမရှိတာသွဲထားရဲ့အဲ့ဒီကွန်ပျူတာရဲ့ software ကုန်သွားတာပဲရှိပါဗျာ။ဒီ hardware ကုန်သွားတာပဲရှိပါ။အဲ့ဒါလိုမျိုးလိုဖြစ်တဲ့အတွက်ခုနကပြောခဲ့တဲ့ဒီလေးသိချေတဲ့ကဘာတသိန်းလို့ဆိုတဲ့အချိန်တွေတော့လူတွေရှိတယ်လို့ဘောသူဘုရားတော်သူပါရမီဖြည့်နေပြီလို့ဆိုပါတော့ပါရမီဖြည့်ခံထားရတဲ့လောကကြီးကအခုတိုင်းပဲလို့ဆိုတာမျိုးလို့စိတ်ထဲမှာကျွတ်တို့ကတိနေကြတဲ့ပုံပေါ်ဗျာအဲ့ဒီကလေးကလူတွေရှိတယ်ဆိုတာကြီးအတိပဲရောက်တော့အဲ့ဒါကြီးကတော်တော်ကိုပကောင်းနဲ့ကျွတ်တို့အပိုက်တရကြီးဗျာအပိုက်တရကကျွတ်တို့တွန်းလို့မနိုင်ထိုးလို့မနိုင်ဆွဲလို့မနိုင်ချလို့မနိုင်တဲ့အပိုက်တရကြီးဗျာဒီလိုအပိုက်တရကြီးတွေကကျွတ်တို့ကောင်းတဲ့ဝင်းနေပြီလို့ထင်တယ်ကျွတ်တို့ကအခက်အခဲမရှိတော့ဘူးလားဗျာအမှန်ရှိပါဒါကြောင့်အဲ့လိုအခက်အခဲမျိုးမဖြစ်အောင်ဒါကျုပ်တိညာကလေးနဲ့ခင်ဗျားတို့ကိုပြောနေတယ်လို့လည်းမဟုတ်ဘူးညော်ဒီကနေ့လောကလုံးကတိထားတဲ့အတိညာနဲ့ကျုပ်ကပြောနေတာတလောကလုံးကတိတဲ့အတိညာဆိုတာကအခုခေတ်ကဟိုတိတ်ပခေတ်ရောက်လာပြီဆိုတဲ့ခါကျတော့တင်းတဲ့တင်းတဲ့ဘောင်းပါသုံးသုံးတဲ့အနေနဲ့နှစ်တော့ရင်တိကျတယ်ဆိုတဲ့ဟာမျိုးလို့ကိုကဏ္ဍတဲ့တွက်လို့ချက်လို့ကိုရတဲ့အနေထားရှိတဲ့ပြောစရင်တကယ်ရှိတဲ့အရာတွေကိုသိကြတာဗျလူတွေကသိကြတယ်ဆိုတာအခုခေတ်သိကြတယ်လို့ဆိုတာတွေကတကယ်လူတွေသိကြတာအဲ့ဒါလို့သိကြတဲ့အရာမျိုးနဲ့ကျွတ်တို့ကနေပြီးတော့ပြောနေတာပါဗျကျွတ်တို့အတိညာန်ကလေးနဲ့ပြောနေတာမဟုတ်ပါဘူးကျွတ်တို့လည်းပဲအဲကိုယ့်ရဲ့ဝေးရွာနေပြီးတော့ဘလောက်ဝေးတဲ့နေရာမှာမှတဲရောက်မှုတာမဟုတ်တာပဲဗျဘဘာပြည်လေးတစ်ခွက်အကုန်လုံးတောင်တန်းဆက်ဆက်ရောက်လာတယ်လို့မဟုတ်ပါဘူးဘာတိပါကျွတ်တို့လည်းတကယ်တော့ကျုပ်လိုပဲနည်းနည်းသည့်ဘသူကလည်းနည်းနည်းသည့်ဘသူကနည်းနည်းသည့်နည်းနည်းသည့်ဓာတ်တွေကိုကိုသိတဲ့ဟာနေပြီးတော့စာလုံးပေးလို့ရေးရေးပြကြတယ်အခါကျတော့အကုန်လုံးစုပေါင်းပြီးသွားတဲ့အခါကျတော့အတိတရားတွေကသိမအတိတွေဖြစ်လာတကယ်ရှိတာတွေကိုမှသိကြတဲ့အဖြစ်ရောက်ပြီလို့ဆိုတဲ့အခါကျတော့တကယ်ရှိတာတွေမဟုတ်တဲ့အတိဖြစ်တယ်
အခုဒါလေးတင်ချေတဲ့ကဘာတသိန်းကလောက်ကကလေးကလူတွေရှိတယ်လို့ဆိုတဲ့အမြင်မျိုးကျုပ်တို့အထင်မျိုးအဲ့လိုမျိုးအယူဆမျိုးကိုလွယ်လွယ်ကူကူနဲ့ကိုအပီးတာတလိလိုက်တော့လို့ကျုပ်ကဒီလိုပြောမယ်ဗျာအပီးတာချင်းဖြတ်ပလိုက်တော့အာမဟုတ်ဘူးလို့ဆိုတာပြောပါဗျာအဲ့လိုမျိုးလို့လုံးကြပါလို့ကျုပ်ကတော့ပြောချင်တယ်ဗျာအဲ့တော့အဲ့လိုမျိုးလို့လူတို့တိတ်အရှိကြီးကိုပြီကိုဖကိုဘူးကိုဘွားကိုဆရာကိုတပါအစီအစက်ကလေးကကျုပ်တို့ကနေပြီးဒါကြီးကလည်းပဲရလာခဲ့တဲ့အခါကျတော့ကျုပ်ကမထွေးတိုင်မအားတိုင်ဗျာလူကြီးလေးဆိုတော့လည်းအားနာစရာဆိုတော့အမနာနဲ့ဘာဖြစ်လို့အမနာနဲ့လို့ပြောပါတော့လို့ဆိုလို့ရှိရင်တကယ်လားဒီတိုက်စရာဖားစရာပြည်ပြည်စုံစုံပေရန်ဂိုက်တာရနေပြီးပြီလို့ဆိုပါတော့အဲပေမမီတဲ့ဂိုက်မမီတဲ့ကိုကြားထားတဲ့ဟာတွေကိုတိထားတဲ့ဟာတွေဆိုရင်တော့ပေါ့ပေတဲ့ဂိုက်နဲ့တိုက်နိုင်တဲ့အနေအထားမရှိသေးတဲ့အရာကိုမတိုက်ရသေးတဲ့အရာတော့လည်းပဲမပြောနဲ့ပေါ့ကိုမတိုက်ရသေးတဲ့တိတိကျကျကိုတိုက်ပြီးသားမဟုတ်တဲ့ဟာဆိုရင်တော့တွားပြီးကြလားဒါရရှုပ်တာနေပါပါပဲကွာလို့များတော့တော့မလုပ်ကြနဲ့အဲ့ဒါတော့လေပူလွန်းတယ်လို့ဒီလိုပြောရမှာဗျာနော်အဲ့ဒါနဲ့ဆက်ပြီးတော့ပြောအောင်ပဲရုပ်တို့ဒီကဘာပြည်ကြီးကြီးကိုဟောလေးကျွန်းနဲ့တမြင့်မို့ဆိုတော့ရုပ်တို့ခေါင်းထဲမှာရောက်လာခဲ့တာဗျာမြင့်မို့တောင်ကြီးကတခါတည်းဒီကဘာရဲ့ခလဲကောင်ကပေါက်ထင်ရတယ်ဗျာအဲ့ဒီမြင့်မို့တောင်ကြီးကဘလောက်မြင့်တုံးလို့ဆိုတဲ့အခါကျတော့ယူဇနာပေါင်း 8,400 တောင်ဒီကြီးပေါ်မှာမြက်တက်ပြီးလေထဲမှာထိုးထွက်နေတယ်လို့သူတို့ပြောတယ်ဗျာအဲယူဇနာဆိုတာတယူဇနာဆိုတာကအဲ7ပိုင်း7ပိုင်းပြောလို့ပြော6ပိုင်းလောက်ပြောလို့ပြောပေါ့ဗျာထားပါတော့ဗျာတပိုင်းပဲရှိတယ်ပဲထားပါဦးတယူဇနာတပိုင်းရှိတယ်ဆိုတော့အဲ့တောင်ကြီးဘယ်လောက်မြက်တယ်လဲလို့ဆိုတော့8400ဗိုင်ပေါင်း8400တော့အဲ့လောက်မြက်မယ်လို့သူကပြောတယ်ဗျာဟာတောင်ကြီးကလည်းမြက်လာပြီလားလို့ပြောစရာပေါ့အဲ့ဒီတောင်ကြီးရဲ့ဒီဘက်သားကလည်းပဲတောင်ကြီးတောင်မှာရှိသေးတယ်။အဲ့ဒီတောင်ကြီးနဲ့ဒီခုနကမြင်းမို့တောင်ကြီးနဲ့ကြားထဲမှာလည်းတောင်ကြီးကြီးလည်းရှိသေးတယ်။အဲ့ဒီတောင်ကြီးကြီးထဲမှာလည်းတီတာလို့ဆိုတဲ့ရေတွေကလည်းရှိသေးတယ်လို့ပြောတယ်။အဲ့ဒီရေတွေကဘယ်လောက်နဲ့တဲ့လဲဆိုရင်အဲ့ဒီမြင်းမို့တောင်ကြီးအဲ့ဒီရေတွေကနေထိုးထွက်လာတာ။အဲ့ဒီရေတွေက8400တောင်ကြီးကမြုပ်နေတာတဲ့ဗျ။ဒါကြောင့်တို့တိထားကြရတဲ့အတိတော်ဒါပြောစေတော့ဟိုလူပြောသူပြောအလေးတတော်မဟုတ်ဘူးစားတဲ့ပေနဲ့အပီပြင်ကျွတ်တော့နေပြီးတော့တိထားကြရတယ်ဟာလေဘလောက်စားစားဘလောက်ပေပေဖြတ်ကျွတ်တော့ကျုပ်ပြောချင်တာကတော့တက်တယ်ဗျာဒီကဘာပြည်ကြီးကိုကျွတ်တော့အခုလက်ဝါးပေါ်တင်ကြည့်တဲ့လောက်တိနေကြရပြီဗျာကိုကိုတိုင်းကိုမျက်စိနဲ့မြင်တဲ့အနေထားလောက်ထိတိနေကြရပြီဗျာကိုတိုင်းကတော့ဒီမြေကြီးကနေပြီးတော့ပေတရားမြင့်အောင်တော်ကတက်နိုင်တဲ့အနေထားမရှိသေးပါဘူးပေတရားမြင့်တဲ့အစောက်ဘောတော်ကျွတ်တို့တက်ဖို့ပဲပုံရှိပါဘူးဒါပေမဲ့ဘာဖြစ်လဲကိုမတက်နိုင်ပေမဲ့ကိုကိုစားတက်သွားပြီးတော့ကေဗလာတွေနဲ့ရိုက်ပြီးတော့ပြလို့ကျွတ်တို့ကတိနေတာတွေကတော့ဒီကဘာလုံးကြီးဆိုတာတိလိုက်ကဘာဖြစ်ချင်ရတော့ဗျာဘသူတွေဘာပြောပြောတေးသေးချာချာကိုကိုပြည့်စည်နဲ့မြင်နေရပြီလို့ပြောအောင်ဒါလူတိုင်းသိလို့ပြောရမှာပေါ့နော်အဲဒီတော့ပြောပါစေတော့တိတ်သေးကြအောင်သိနေပြီးတဲ့အရာနဲ့တိုက်လိုက်ရတော့ဟုတ်ဘူးဟာလို့အဲဒီလိုမျိုးလို့ကျွတ်တို့အောက်မရမယ်တကယ်ကတော့ဒီကွာမြင့်ကြီးကိုကျွတ်တို့သိတာရစေဒီအလုံးကြီးပါဒီအလုံးရဲ့အချင်းကဘယ်လောက်ရှိတော့ဆိုဘယ်ကလေး8000ကွယ်9000ပေါ့ဗျာတလောက်ရှိတာမင်းလေး4000 8000 ပဲ9000လောက်ရှိနေတဲ့ဒီကဘာမြေကြီးပါဘယ်တခါလဲဘယ်ဖြစ်လို့ဖြစ်ပါ့မလားပေါ့ဗျာဒီတောင်ကြီးဘယ်လိုပေါက်ပါမလဲပေါ့ဗျာအဲ့တော့ဒီတောင်ကြီးကိုကျွတ်သွားနေပြီးတော့ဒလီလောရပါလားမလောရဘူးလားလောရမှာပါလောရမယ်အဲ့ဒီတောင်ကြီးရောပါတောင်ကြီးထိတ်ကလည်းအကျယ်ကြီးနဲ့တူတယ်ဗျာအဲ့ဒီတောင်ကြီးရဲ့ထိတ်ပါဘာရှိတော့လို့ဆိုတဲ့ခါကျတော့တောင်လေးသာတပ်ပြည်ကြီးရှိတယ်ဗျာအဲတောင်လေးသာတပ်ပြည်ကြီးရှိတယ်လို့ဆိုတော့ဒီတပ်ပြည်ကြီးကလည်းပဲဒီတောင်ကြီးမှမရှိနိုင်တာဆိုတော့အဲ့ဒီတပ်ပြည်ကြီးကြမှာတော့ကျွတ်တော့နေပြီးချာထားလို့ကောင်းပါဘူးလားဗျာကောင်းပါဘူးမကောင်းဘူးဖြစ်ရပါသားဖြစ်ရပါအဲအဲ့ဒီတောင်ကြီးရဲ့ကဘာမှာကြတော့တပ်ပြည်တပြည်ရှိသေးတယ်ဗျာစတုပါတဲ့တပ်ပြည်ကဗျာကဲဒီတပ်ပြည်ကလည်းပဲ
ပြောဆိုဒီတောင်ကြီးနဲ့အတူတူပဲကျွန်တော်ဒလိလောက်ကြာပါပဲနော်မှန်ပါဗျာအဲ့တော့ဒီတောင်ကြီးသာလားလို့ပြောတော့အဲ့ဒီတောင်ကြီးရဲ့တောင်သားဒီဝဒတောင်ကြီးတစ်တောင်ရှိသေးတယ်ခုနယူဇရာပေါင်း14,000မြင့်တဲ့တောင်ကြီးရဲ့ထက်နည်းနည်းသိတဲ့တောင်ပေါ့ဗျာအဲ့ဒီတောင်တစ်ခုရဲ့ကြားထဲမှာမှတီတာဆိုတဲ့အရာတစ်ခုစားကြောင်းတစ်ခုလည်းရှိတယ်အဲ့ဒီစားကြောင်းမှာယူဇရာပေါင်း14,000အနက်ရှိတယ်အမစာကြောင်းကလည်းပဲခြေချိုးလောက်လည်းမဟုတ်ဘူးရနော်ပြောလို့ဆိုတော့ကျွတ်တော့တီတာတဲ့ဆိုတော့လေစာကြောင်းစာကြောင်းဆိုတာအဲတိတ်တိတ်လေးနေမှာပဲလို့အောက်မေးတာအခုတော့ဒီစာကြောင်းကကိုကယူဇနာပေါင်း14,000နဲ့အဲ့ဒီစာကြောင်းပြီးတော့မှတခါဒီဘက်ကတောင်တောင်လာတာဟုတ်အဲ့ဒီတောင်ကတော့ယူဇနာပေါင်း14,000မြင့်တဲ့တောင်ကြီးလောက်မှမြင့်လဲ9,400တော့ပါတော့9,000လောက်တော့မြင့်မှာပေါ့ဗျာမှန်ပါဗျာတခါအဲ့ဒီတောင်ကြီးပြီးတော့လေတောင်ကြားတစ်ခုလာသေးတယ်ဗျ။အဲ့ဒီတောင်ကြားမှာလဲစမ်းကြောင်းရှိတာပဲ။အဲ့ဒီစမ်းကြောင်းကလည်းပဲယူဇနာပေါင်း14,000ပဲနဲ့လဲယူဇနာပေါင်း15,000လောက်တော့တက်မဲ့ပုံရှိတယ်ဗျ။တခါအဲ့ဒီတောင်ပြီးတဲ့အခါကျတော့လဲနောက်ထပ်တခါတောင်ကြားတစ်ခုလာဗျ။အဲ့ဒီတောင်ကြားမှာလဲစမ်းကြောင်းရှိတယ်။အဲ့ဒီစမ်းကြောင်းကတော့ယူဇနာပေါင်း16,000နဲ့ပါပေါ့ဗျာ။အဲ့ဒီတောင်ကလည်းပဲယူဇနာပေါင်း16,000လောက်အထက်မြင့်ပါပေါ့ဗျာ။အဲ့တော့သုံးပိတ်ကြတော့အဲ့လိုနဲ့တောင်းတထက်နှစ်ထက်သုံးထက်လေးထက်ငါးထက်ခြောက်ထက်ခွတထက်အထိဒါအသကံတောင်းဆိုပြီးတော့တောင်းကြီးတောင်းအဲ့ဒီအသကံတောင်းကြီးကလည်းအမြင့်ကြီးဗျဘလောက်မြင့်တယ်လဲလို့ဆိုရင်အသကံတောင်းရဲ့အမြင့်ကကျွတ်တို့မြေအသကံတောင်းပြီးတော့မြေပြင်မြေပြင်ပြီးတော့မှရေပြင်ရေပြင်ပြီးတဲ့အခါကျမှအဲ့ရေပြင်ကိုတားထားတဲ့စက်ကြဝဠာတတိုင်းကြီးရှိတယ်အဲ့ဒီစကြဝဠာတည်းကြီးကအဲ့ဒီအတ္တကံတောင်နဲ့အွယ်လောက်ပဲလေဗျာအပြည့်တူတူပဲလေဟိုသုလရာတော့ဒါအခုဖြည်းဖြည်းနဲ့အေးစီစီပြောနေတာကကျွတ်တာဖြတ်ရမယ်ဟာဖြစ်လို့နော်ဘာဖြစ်လို့ဖြတ်ရပါတော့လို့ဆိုလို့ရှိရဲ့ဒီကဘာလုံးကြီးကလေးဘယ်ကလေး8,900ဒီ8,900ပေါ်ပါခုနတောင်နေကဲဘယ်လိုလုပ်နေပါတော့ဗျာအဲ့ဆိုလိုတာတော့ပြည့်အဲ့လိုမျိုးလို့ဖြစ်တာဖြစ်တဲ့အတွက်ခင်ဗျားတို့လည်းအသက်ကြီးကြပြီနော်မှန်ပါအသက်ကြီးကြပြီဖြစ်တဲ့အတွက်ခင်ဗျားတို့လူကြီးတွေလို့ပြောရပါဗျာလူကြီးလို့တဲ့သူကတကယ်ကိုကိုးတော့ကလူတွေပေါ်ပါပါအမှန်အတန်ကိုရပ်ပြရမယ်ဗျာမှန်ပါရိတ်တိရိတ်ထိုးတဲ့တခါတည်းဟိုလိုလိုဒီလိုလိုနဲ့ရပ်ပြလို့တော်ဘူးဗျာမှန်ပါဘုရားမဟုတ်ဘူးလို့အပြတ်သားရပ်ပြရမယ်ဗျာเออဟုတ်တာဟုတ်တယ်လားဟုတ်တယ်လို့ဆိုတာအပြတ်သားရပြရပဲဗျကျုပ်တို့မျက်စိနဲ့မမြင်နိုင်တာမလို့မသိနိုင်ဘူးလို့မလုပ်နဲ့ဟုတ်လို့ဆိုတော့အုံနောက်နဲ့သိရမှာရှိတယ်ဒီအုံနောက်ကလည်းပဲဘာမှမရှိတဲ့ဟာတွေသိလို့မရဘူးတကယ်ရှိတဲ့ဟာတွေကိုသူများနေပြီးတော့တခါလဲတင်ပြထားပြီလို့ဆိုတော့အဲကျုပ်တို့အုံနောက်ထဲထည့်လိုက်ရင်ကျုပ်တို့သိတာဖြစ်သွားပြီပေါ့ဗျအဲဒါကြောင့်မလို့ကျုပ်တို့ကတိတ်ပြီပြီးတာရပြရပဲဗျအဲ့တော့ရှင်းကကျုပ်တို့အထက်ကိုရှေးခေါ်တာပေါ့နော်ရှေးရလူတွေကိုသိပညာရှိလို့ကျုပ်တို့ပတ်ကြရေတော့ပါမလားဗျတော့ပါဘူးဗျဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အခုနကပြောခဲ့တဲ့မြင်းဝတောင်ကြီးတွေနဲ့အခုနကပြောခဲ့တဲ့တခါတည်း40ချိန်နဲ့ကဘာတသိန်းလောက်ကလေးကလူတွေရှိနေခဲ့တယ်လို့ဆိုတဲ့အနေထားတွေနဲ့ပြောတာတွေဟာလူအသည့်နဲ့တန်ရလားဗျတန်ပါဘူးဗျလူအသည့်နဲ့မတန်တာဖြစ်တဲ့အတွက်ကျွတ်တို့လူတွေအဲ့လိုအသည့်နဲ့မတန်တဲ့အသည့်တွေကိုခေါင်းထဲထည့်ထားတဲ့အခါကျခေါင်းလေးနေတယ်။ခေါင်းလေးနေတဲ့အခါကျဘာမှတိတ်မလုံချင်တော့ဘူး။ဘာမှလည်းတိတ်မလုံနိုင်တော့ဘူး။အဲ့ဒီအကြောင်းအရာတွေကိုတွက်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 ပြီးတကလား။အဲ့ဒီအကြောင်းအရာတွေတော့ပဲသူကလိုက်နေတဲ့ဟာကိုဖြစ်သွားရပြီပေါ့နော်။ဒါကြောင့်ကျွတ်တို့ခေါင်းလေးတယ်ဆိုတာဒီတိုင်းကြီးတိုင်းခေါင်းပေါ်မှာတစုံတစ်ခုကြီးရွက်ထားလို့လေးနီကမျိုးလေးတာမဟုတ်ပါဘူး။တွေးဖို့ခေါ်ဖို့မျှော်ဖို့မြင်ဖို့အပိုင်းဆိုင်ရာတွေပါ။ကျွတ်တို့မလွတ်လောက်ဘူး။မှန်ပါပါ။အဲ့ဒါတွေကနေပြီးတော့ဖြီးစည်းထားတဲ့အတွက်ဒါကြောင့်မလို့ဒါတွေကို delete လုပ်ပြရမယ်။မှန်ပါဗျာ။ဒါခင်ဗျားတို့ကျုပ်အခုပြောနေတဲ့စကားကိုကျွတ်တို့ရဲ့တပည့်တစ်ပါးနေအတော်ကတွေအလုံးကြားနေကြမှာပါဗျာ။ကြားနေကြတဲ့သူတွေဟာအာခင်ဗျားတို့ခေါင်းထဲကနေပြီးတော့ဒါတွေကိုကျုပ်ရှင်းပြပေးနေတာလို့ဘယ်လိုပြောရမလဲဗျာကျုပ်ဟာခင်ဗျားတို့ရဲ့ခေါင်းဆောင်ပဲเนาะမှန်ပါဗျာအဲခင်ဗျားတို့ရဲ့ခေါင်းဆောင်ဖြစ်တဲ့အတွက်ခင်ဗျားတို့ခေါင်းဆောင်ကနေပြီးတော့ဘာတွေရှင်းပေးသွားတယ်လို့ဆိုတာခင်ဗျားတို့ပြည်ပြည်သားသားသိပြီးကြလားနောက်ထပ်ကိုအတက်ကိုမပေါက်ပစေနဲ့တော့ဗျာမှန်ပါဗျာဒီမြင်းမိုးတောင်ကြီးတွေနဲ့အဲဒီခုနကပြောခဲ့တဲ့
လေးသိင်းချင်းတဲ့ကဘာတသိန်းကာလလောက်ကတည်းကလူတွေရှိတယ်ဆိုတာမျိုးပေါ့ဗျာဘုရားရှိရင်လူရှိရပါวะလူရှိပါဗျာလို့ရှိလို့ဖြစ်ပါ哦ဘုရားတစုနဲ့တစုပွင့်တယ်ဆိုတာအတိတ်ကြီးဥကဘူးဗျာကြားတာမှန်ပါဘုရားကျွတ်တို့ဂေါရဘဘုရားရဲ့ရှိရကတ္တဘဘုရားဆိုတာပွင့်သေးဆိုပဲဗျာမှန်ပါဗျာအဲ့ဒီကတ္တဘဘုရားလည်းဘယ်တော့ပွင့်တာတုံးလို့မေးရင်အဲကတ္တဘဘုရားပွင့်ပြီးတဲ့နောက်ကြတော့အဲ့တော့ထောင်သားလောက်မှာပွင့်တာတယ်ဗျာသူကနေပြီးတော့ရာထမ်းလောက်ဆုပ်အဲဆယ်ထမ်းလောက်ဆုပ်ဆုပ်ပြီးအဲ့ဒီကနေမှနောက်တစ်ခါဆယ်ထမ်းလောက်အဲရာထမ်းလောက်ထိပြန်တက်နောက်တစ်ခါထောင်သားလောက်ထိတက်တောင်းတန်းသိန်းတန်းတန်းတန်းဂရေရအတင်ခြေထမ်းထိတက်တက်တန်းနေရလူတွေအဲ့လိုလိုကျုပ်တို့သိတယ်ဗျာအဲ့လိုတွေတက်ပြီးတော့တစ်ခါအတင်ခြေထမ်းနေပြန်ဆုပ်အတင်ခြေထမ်းနေပြီးတော့မှတောကန္တိကအဲကထာကမဟာကထာကအဲ့ပြန်ပြန်ဆုပ်နောက်ဆုံးကြဂရေတန်းရောက်နောက်တန်းတန်းရောက်သိန်းတန်းရောက်နောက်ကျွတ်တို့ယာတန်းကိုရောက်တဲ့အချိန်မှာကျွတ်တို့ဂေါရဘဘုရားပွင့်တာလေကြည့်ပါဦးတော့ဗျာကျွတ်တို့ဂေါရဘဘုရားနဲ့ဘောကတ္တဘဘုရားနဲ့ကျွတ်တို့ဂေါရဘဘုရားကြားထဲမှာကနှစ်ပေါင်းကတော့အတင်ခြေပေါင်းအတင်ခြေမကချားတယ်မှန်ပါဒါဆိုရင်ကျွတ်တို့လူတွေတိဖို့ကောင်းပါ့မလားကောင်းပါဘူးကျွတ်တို့လူတွေပြောဖို့ကောင်းပါ့မလားကျွတ်တို့တကယ်ကဒါစဉ်းစားရမယ်နော်မှန်ပါဗျာအဲ့တော့အဲ့လိုမျိုးလို့စကားမဟုတ်တဲ့စကားတွေကိုကျွတ်တို့ကနေထမ်းထားရတာဟာတော့ဖြင့်ကျွတ်တို့ဘိုးတွေဘီတွေပါအစင်ဆက်အများကြီးအဲ့ဒါတွေနဲ့ပဲကျွတ်တို့တွေကတော့ဖြင့်လေးပင်ပြီးတကလားမလုံနိုင်မရက်နဲ့ဖြစ်ခဲ့ကြရတယ်ဗျာအဲ့တော့အဲ့လိုမျိုးလို့ကျွတ်တို့ဖြင့်မတွေးခေါင်းတော့ပါဘူးဘယ်ကတ္တဘလည်းမတွေးနဲ့ဘယ်ကကုသလည်းမတွေးနဲ့ဘယ်ကောဏဆိုလည်းမတွေးနဲ့ဟိုးနှစ်ကြိတ်ရှိသူတော်ဖျားတွေကိင္ခါဝါလူတဲစုမကဗျာရိဆိုရရကျွတ်တို့တွေးရမယ့်အရာကိုမဟုတ်ကျွတ်တို့မတွေးကောင်းတဲ့အရာတွေပြောပါစင်တော့တွေးတယ်ဆိုတာသကလုံးအဖြစ်နဲ့ရှိနေအောင်လုပ်နိုင်မှာအဲ့ဒီသကလုံးအဖြစ်ကိုကျွတ်တို့ကနေပြီးတော့တွေးကြရမှာအခုကျွတ်တို့ကသကလုံးအဖြစ်တော့မလုပ်နိုင်ဘူးသကလုံးအဖြစ်တော့ပြောလို့ပြီးပြင်းပြင်းမရတဲ့ဟာဆိုရင်တော့အခုခေတ်လူမှုတရားရုံးမှာတော့ပါကိုပြောတဲ့စကားကသကလုံးတော့ဖြစ်ပြီးတိုင်မလို့အဲ့ဒီစကားလုံးမှာနောက်ခံတက်တည်ရှိရလားလို့ဆိုတာမျိုးလို့ပြတယ်နော်မပြနိုင်အဲ့ဒီစကားလုံးတော့မင်းကစကားလုံးမပြီးဘူးဆိုပြီးတော့ဟောတရားရုံးကပယ်လိုက်တာနော်တရားရုံးဆိုတာလူမှုသားမန်ကလေးလူလူလောက်ထားတာနော်ဟဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတကယ်ကျွတ်တို့တွေခုနကပြောခဲ့တဲ့ကျွတ်တို့စကားလုံးတော့ပြအောင်မပြောနိုင်တဲ့စကားတွေကိုကျွတ်တို့ကထမ်းထားရတာလို့ဆိုတဲ့ခါကျကျွတ်တို့လေးတယ်ကြဒါဓာရီလောက်ကြဖို့မဟုတ်ဘူးလို့သူတို့ပြောရမှာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့တွေကလူရဲ့အဖြစ်ဆိုတဲ့ဟာကပြောမစွေတော့ဘလောက်ရှည်ဘလောက်ကြာဘလောက်လို့ဆိုတော့ကျုပ်တို့တိတ်ပဒီကြကြလိလာကြတာပဲဗျလူတွေလူတွေလိလာတဲ့အခါမှာအစောဆုံးလူရဲ့ရုပ်ကျွင်းအဖြစ်နဲ့တွေ့ရတာဆိုရင်နှစ်တသန်းလောက်ပဲရှိသေးတယ်လို့သူတို့သိရတယ်ဗျာမှန်ပါအဲ့နှစ်တသန်းလောက်တွေ့တာတော့တိတ်ကြသေးဘူးလို့ပြောကြတယ်เนาะကျုပ်တို့ဘာဘာပြင်မာတော့ဟိုပုံတောင်အရပါလူဖြစ်လူလူမေယိုးတွေတွေ့တယ်လို့ဆိုတာမျိုးလူလူဆွဲအားနေပြီးတော့ဦးနေဝင်းဖြစ်လောက်စီတော့မှာလူစမြန်မာကလို့ဆိုတဲ့ဟာမျိုးလူတောင်သူတို့လုံးသွားချင်တယ်ဗျအဲ့ခုတော့ကညာနိုင်ငံမှာအဲလူတွေ့လို့မလို့လူတွေတွေ့လို့မလို့ဒါကလူစကညာကလို့တော့ပြောတဲ့အဖြစ်ရောက်ပြီကွာဆိုလိုတာကတော့တကယ်လူပီပီသားသာဟာနှစ်တန်းနှစ်တန်းထက်မပူသေးဘူးလို့သူတို့ပြောရမှာပေါ့နော်ဒါကတော့တိတ်ကိုမခံကျင်လောက်အောင်ကိုနဲလောနဲလို့ပြောရမှာလို့ရှိတာပါနော်ကျုပ်တို့ကနှစ်ပေါင်းသိန်းတန်းကတိအတင်းချေအတင်းချေမှခါတဲ့အတင်းချေပေါင်းများစွာကျုပ်တို့ကအဲ့ဒီလိုမျိုးလို့လူရဲ့သမိုင်းကိုတိထားရနေပြီးတော့သမိုင်းမဟုတ်တဲ့သမိုင်းဘသူမတက်တဲ့မခံနိုင်တဲ့တပိုင်းတန်တပိုင်းမဟုတ်တဲ့တပိုင်းပဲဗျတကယ်လူကိုတက်တဲ့ခံနိုင်တာကတော့နှစ်တသန်းလောက်ကလူရုပ်ရွယ်တစ်ခုကျွတ်တို့ပြထိုင်တဲ့အတွက်တက်တဲ့ခံနိုင်တယ်ပြောလို့ဆိုတော့လူအဲ့လောက်ပဲကျွတ်တို့ကိုယ်မျက်စိနဲ့မြင်နိုင်တဲ့လောက်ပညာရှင်တွေကမျက်စိနဲ့မြင်တဲ့ဟာကိုထုတ်ပြီးပြတဲ့ဟာလောက်ပဲကျွတ်တို့ကလူလို့ပတ်ကြရင်တက်ပြတာပေါ့ဗျာအဲ့တော့လူတပိုင်းဟာနှစ်တသန်းလောက်ပဲရှိသေးတယ်ဘယ်လိုပြောရမလဲတော့အဲ့နှစ်တသန်းလောက်ပဲရှိသေးတော့အဲ့နှစ်တသန်းလောက်ပဲရှိတဲ့လူတွေကတကယ်ရင်ကျေးတဲ့လူတွေလားလို့မေးတော့သူလဲသူဟာနဲ့သူနေကိုလဲကိုဟာနဲ့ကိုနေနေကြပါပေါ့ဗျာဆိုလိုတာတော့ခုခေတ်တော့မှာအကောင်ဘလောက်နေလို့ပေါ့
ကြက်တွေတို့ငှက်တွေတို့ဝက်တွေတို့အဆက်ရှိတွေဒီလိုကောင်းလောင်းနေဟာသူတို့ဟာသူတို့နေနေကြတယ်သူတို့ဟာသာသူတို့ပဲအသက်မွေးနေကြတယ်ဟိုတစ်ပင်နေဟာအမြင့်ကနေပြီးသူတို့ဘာသာသူတို့ရေရှာတော့သူတို့ဘာသူတို့ပြောတာရှာစားအဲ့ဒါလိုပေါ့လို့ပေါ့ဗျာခုနကြက်တွေငှက်တွေလိုပဲလူတွေလည်းပဲအဲ့လိုပဲနေနေရရနေပြီးတော့မှတုံးတူပေါက်ဆက်ပြီးတကလားသူတို့အလုံးလုံးလာကြတယ်အဲ့ဒါဘလောက်လောက်ကြာပါလဲဆိုတော့လူရဲ့နှစ်တသောကျော်လောက်ကမှလို့ကျတော့သူပြောချင်တယ်လူရင်ကြီးမှုကိုနှစ်တသောထက်စောပြီးအစကဘယ်မှာမှရှာလို့မတွေ့ဘူးဘယ်မှာမှရှာလို့မတွေ့ဘူးကဘာပါတိုက်ကြီး၄တိုက်ရှိတယ်ဒီတိုက်ကြီး၄တိုက်လုံးမှာဘယ်မှာမှနှစ်တသောလောက်ထက်ကျော်တဲ့လူရဲ့အစကမတွေ့ဘူးအဲ့လိုမတွေ့တာကိုထောက်ကြည့်ကြပြန်ဩလူတွေတုံးတဲ့သူတကယ်ရင်ကြီးတယ်လို့ဆိုတော့သူရဲ့လုပ်ငန်းကလိုအပ်တဲ့ဟာတွေကိုကျန်တဲ့ဥယျာဉ်တွေကတည်းပြီးတော့လုတ်ကင်ပေးပြီးတကလားရှင်းသားအောင်လုတ်ဆောင်နေတယ်လို့ဆိုတာကိုဒါပြောလို့ဆိုတော့နှစ်တသောလောက်ကပဲရှိသေးတယ်လို့ဒီလိုပြောရမှာပါဗျာဒီတော့နှစ်တသောဆိုတာကတော့ကျုပ်တို့တိတ်မွေးတော့ဘူးဗျာကျုပ်တို့ဘုရားဗျာကနှစ်2500လောက်ရှိပြီအဲ့ဒါတစ်ဆပြန်လိုက်တော့ဟိန္ဒူဘာသာပေါ်ပြီလို့အဲ့ဒီဟိန္ဒူဘာသာပေါ်တာကိုတစ်ဆပြန်လိုက်လို့ရှိရဲ့ကျုပ်တို့လူရင်ကျေးမှုစတယ်လို့ပြောရမှာပေါ့အဲ့ဒီလူရင်ကျေးမှုစတဲ့အချိန်တော့ဘယ်လိုမှဒီဘာသာတရားတွေမပေါ်သေးဘူးဗျာအဲ့ဒီဘာသာတရားတွေမပေါ်သေးဘဲနဲ့ဘာပေါ်တဲ့တုံးလို့ဆိုတဲ့ခါကျတရားပေါ်ပြီဗျာတရားပေါ်ပြီလို့ဆိုတာဘာလို့တရားပေါ်ရတာတုံးလို့ပေးရဲ့လူတွေကတိုးတက်လာတာကိုမျက်ဝါးထင်ထင်တွေ့လာကြအဲ့ဒီလိုတိုးတက်လာတာကိုကောက်ချက်ချလိုက်တဲ့ခါကျတော့သူရည်ကြည်ပြီးပေါင်းစည်းကြလို့ဟာပေါင်းစည်းမှုတဲ့တို့ရည်ကြည်ကြလို့ဒါတို့တို့တက်တာဖြစ်တယ်လို့လူတွေသိကြတယ်တလို့ဆိုတော့အဲ့ဒီပေါင်းစည်းမှုနဲ့ရည်ကြည်တဲ့ရည်ကြည်မှုဟာတို့ပြတ်သွားခံရတော့မကတ်ဘူးပြတ်သွားခံရရင်တော့ဖြစ်တို့ရည်ကြည်မှုပြတ်သွားရင်တော့တို့လူတွေပါတို့တက်မှုလည်းပဲဆုံးယုတ်ပြီးတော့ငโกနေတိုင်းပဲဂျန်တဲ့သတ္တဝါတွေလိုပဲအလားတူဖြစ်သွားလိမ့်မယ်ဥပမာမြောက်တီတို့လိုပေါ့နော်ဖြစ်သွားလိမ့်မယ်သူတို့နဲ့မြောက်တီနဲ့ကျွတ်တို့နဲ့ဆိုရင်ခြေချောင်းတွေလက်ချောင်းတွေနဲ့မျက်နှာတွေပြင်အနေထားတွေကိုလက်ဟပ်ပါနေမခွာလာဘူးလို့ပြောရမှာဗျာနော်မခွာလာဘူးလို့ပြောရမှာအဲဒီလိုမျိုးလို့ဖြစ်တာဆိုတော့တို့အဲ့ဒီစီကိုပြန်ရောက်သွားလိမ့်မယ်အဲ့ဒီစီပြန်ရောက်မသွားအောင်ဆိုတာကတော့တို့တယောက်နဲ့တယောက်ပွဲမသွားစေနိုင်တဲ့တဲထားတဲ့ဝက်တော်ဆိုတဲထားကြပါဘောနော်ကိုယ်ဘသွားစီနိုင်တဲ့တဲထားတဲ့ချုပ်ပြေးထားတဲ့အရာတခုတို့လုံးကြပါဆိုပြီးတကလားတို့လူတွေစဉ်းစားကြပဲဗျအဲ့ဒါလိုလူတွေစဉ်းစားတာကိုဒါတတ်မှတ်ကြတယ်ဗျဘယ်ဟာဆိုရင်ကွဲသွားစီနိုင်တယ်လဲအဲဘယ်ဟာဆိုရင်ပြဲသွားစီနိုင်တယ်လဲဘယ်ဟာဆိုရင်တယောက်နဲ့တယောက်တခါလဲဝေးပြီးတော့သူ့နေရာသူ့နေသူ့ဟာသူ့စားသူ့ဟာသူ့ဝတ်အဲတို့လဲတို့ဟာတို့နေအဲ့လိုစီတော့ကွဲသွားကြပါအဲ့ဒါဘာတွေလဲလို့ဆိုတော့တကယ်တော့သဘာဝတရားတွေပြအဲ့ဒါဥပမာတကုတ်ပဲလူဟာအဲသူသွားနေတဲ့လမ်းကြောင်းကိုတစ်ဖက်ကနေပြီးတော့စီးစီးဆိုးဆိုးနဲ့လောက်တယ်လို့ဆိုလို့ရှိရဲ့သူစိတ်ဆုံးပါပေါ့သူစိတ်ပါတာကိုလူမစိတ်ပါတယ်စိတ်ပါတော့သူ့ကိုတောင်းချက်ပေးတယ်ဆိုရင်သူစိတ်ဆုံးပါပေါ့သူစိတ်ဆိုးရဲ့အဲ့ဒီလူကိုခြေပစ်ချင်ပါပေါ့တတ်ပစ်ချင်ပါပေါ့အော်အဲ့ဒါတဘာဝကြတယ်ဗျာဘာလို့လဲတော့ तू စိတ်ရှိတာဆိုတော့စိတ်ရှိရင် तू စိတ်ဆိုးအောင်လုပ်ရင်စိတ်ဆိုးပါပေါ့ဒါစိတ်ဆိုးတာဟာတဘာဝပဲဗျာဒါစိတ်ဆိုးရင်တော့လည်းပဲတတ်လည်းပြင်ရှင်ပြင်မယ်အဲရိုက်ဖြတ်ပြီးတော့လည်းပြင်ရှင်ပြင်မယ်ဟုတ်ဒါအဲ့ဒီတတ်တာဟာတဘာဝကြတယ်ဗျာတခါလူတယောက်ကပစ္စည်းဥစ္စာကဒဲပါနေတယ်ခလူပါရှိနေတယ်ဆိုရင် तू ရှိတဲ့ဟာကိုကိုယ်ကနေပြီးတော့ယူရင်ပါပေါ့ဘာလို့လို့ဆိုတော့စားเสียပြုတ်လို့ရှိရင်စားเสียဆိုရင်စားကြရမှာပဲဒါတဘာဝပဲစားကြတဲ့အခါကျတော့စားเสียမို့လို့ယူစားလိုက်တယ်လို့ဆိုရင်ဒါကတော့သူမပေးတဲ့အခါကျခိုးတာတော့ဖြစ်တာပေါ့မှန်ပါအဲခိုးတာလည်းတဘာဝကြတယ်ဗျာတတ်တာလည်းတဘာဝကြတယ်ဗျာအဲဒီလိုပဲဒီတယောက်တည်းတယောက်မိထုံးမှုတွေပြုကြတယ်အဲမိထုံးမှုပြုတာကလည်းပဲပြောပစဗဒိန်လို့တော့ပြောရတာပေါ့ဗျာဒါလည်းသဘာဝကျတယ်ဗျာသူကလည်းအသွေးတက်ကိုသားတက်ကိုပဲဗျာအသွေးတက်ကိုသားတက်ကိုဆိုတော့
မြင်လို့ရှိရင် तू ကနေပြီးတော့ခင်ကျင်တာတို့ကျင်ကျင်တာတို့ဆိုတာပေါ်ပါပဲအဲ့လိုပေါ်ရင်တော့ဟောအဲ့ဒါလည်းပဲဒါ तू လုံးပါပဲဗျာဒါသဘာဝအတိုင်းလုံးတာဗျာပရင်းကျင်တာလည်းသဘာဝပဲပြောမယ်ဆိုရင်တော့လိန်လှဲ့ပြီးပြောတယ်ဆိုတာလေမလိန်ရင်ငါဘောဝင်တိတ်ပြီလာတော့ပဲဆိုပြီးတော့ तू လိန်တာလှဲ့တာလုံးပါပေါ့လိန်တာလှဲ့တာလည်းသဘာဝပဲဗျာအဲ့ဒီတည်းမှာတောက်စရာစားစရာတွေကိုတောက်လိုက်စားလိုက်တယ်ဆိုရင်တောက်စားတာနည်းနည်းညိတ်တယ်ဆိုပြီးကြလားနည်းနည်းတောက်လို့ပြရမယ်နည်းနည်းတောက်ပြီးများများတောက်ချင်းများများတောက်ရတယ်လူဘက်မသိအောင်တောက်ချင်းတယ်အဲ့ဒါလဲသဘာဝပဲဗျကြည်စံသဘာဝတွေကပြောတာတောက်တာကလဲသဘာဝလိန်တာကလဲသဘာဝပရင်းကျစ်တာကလဲသဘာဝခိုးတာကလဲသဘာဝတတ်တာကလဲသဘာဝကျွတ်တို့အားလုံးသိနေကြတယ်ပြမှုကြီးငါခုပေါ့ဗျာတော့ဒီပြမှုကြီးလေတတိယသဘာဝတွေဒီသဘာဝတွေဆိုတော့လူတွေကလည်းပဲတယောက်တည်းတယောက်တော့ပေါင်းပေါင်းစည်းစည်းနေတယ်လို့သာဆိုတာဒီသဘာဝတွေလည်းမလွန်စားနိုင်တာဆိုတော့လူတွေကလည်းပားကြပါပေါ့ပားကြရင်အေးသူ့အသက်တတ်တယ်ဆိုလို့ရှိရင်အသက်ခံရတဲ့သူဘက်ကအုပ်စုတစုတတ်တဲ့ဘက်ကအုပ်စုတစုတော့အုပ်စုကနှစ်စုတော့ကွဲတော့မယ်နှစ်စုရဲ့လို့ကွဲပြီးအဲ့ဒီနှစ်စုကနေနောက်ထပ်နှစ်စုကွဲဖို့နောက်ထပ်တစ်စုကွဲဖို့တဲ့အစိမ့်စိမ့်ဘွားဘွားကွဲဖို့ရအတွက်ဖြစ်စီနိုင်တဲ့ဟာတွေပဲတကယ်လို့တယောက်ပြစီတယောက်ကခိုးရမယ်ဆိုရင်လည်းခိုးခါရတဲ့သူဘက်ကတစုခိုးတဲ့သူဘက်ကတစုတဲ့ဆိုတဲ့ခါကျဟောဒါလည်းအုပ်စုကွဲပါပဲမှန်ပါဗျာမတည်ကျတယ်လို့ဆိုရင်လည်းဒီတိုင်းပဲပေါ့အာသူမွေးထားတဲ့သမီးကလေးအာသူယူထားတဲ့မယားကိုဒါတော့မဟုတ်သူယူထားတဲ့ယောက်ျားကိုအဲ့လိုမျိုးလို့သူတို့တယောက်နဲ့တယောက်ကာမဂုဏ်မှုပြုကြတယ်ဆိုလို့ရှိရင်အဲငါရောက်ကြောက်ဘာဖြစ်လို့လောက်ရတယ်လဲဟာပင်ကမိမကိုဘာဖြစ်လို့လောက်ရတယ်လဲနဲ့သူတို့တွေလည်းပဲကွဲကူကြပါပဲမှန်ပါဗျာဒီတော့ပြောဝင်စင်တော့ဒါတွေဟာအစုကိုကွဲစေနိုင်တဲ့အရာတွေဖြစ်တယ်တဘာဝတော့ကြတယ်တဘာဝအတိုင်းလုံးပေမဲ့လဲဟောဒီလူတွေရဲ့စုနေတဲ့အစုဖြစ်ရကြီးကိုတော့ပြည့်ပြည့်စေနိုင်တဲ့အနေအထားရှိတယ်တို့တဘာဝကြပေမဲ့ဒီအစုကိုပြက်ပြက်စေနိုင်တဲ့ဟာကိုမပြက်ပြက်အောင်တက်ကတော့အဲ့ဒီသဘာဝကြတဲ့ဟာတွေကိုတို့ကြော်ရအောင်အဲ့ဒီသဘာဝအတိုင်းမလိုက်နဲ့ထိချောင်းကြရအောင်ဆန်ကြရအောင်ပေါ့ဘာလို့လဲဆိုတော့တို့ကအစုနဲ့ပဲနေတို့ကတို့တယောက်တည်းနေတာမဟုတ်ဘူးအစုနဲ့နေတာအစုနဲ့နေမှတော့ဒီလိုဆန်တာတော့တို့လုံးမှဒီအစုမြဲလိမ့်မယ်ဒါကြောင့်မို့လို့ဒီလိုအစုကိုပြက်စေနိုင်တဲ့အရာတွေကိုတို့မလုံးကြစတဲ့ဆိုပြီးတော့အဲ့ဒါကိုအချုပ်အချာဆိုပြီးတော့သူတို့သတ်မှတ်လိုက်ကြတာဗျအဲ့တော့အချုပ်အချာဆိုတာစီကမယ်တကယ်တော့မတရားဘူးဆိုတဲ့အချုပ်ချာမကိုရဘူးဆိုတဲ့အချုပ်ချာဘာလို့လဲအချုပ်ချာလို့ပြောရတာလို့လူတွေတယောက်တည်းတယောက်ပွဲမကိုအောင်ချုပ်ထားလို့အချုပ်အချက်ကြကြချုပ်ထားတဲ့အချုပ်ဖြစ်တဲ့အတွက်အချုပ်အချာအချာကြတဲ့အချက်ချာကြတဲ့အချုပ်ဒါကြောင့်မလို့အချုပ်ချာ။အော်လူတွေရဲ့စီကံကလနာဟာလူအချုပ်ချာပဲပေါ့။အဲလူအချုပ်ချာကိုတို့လိုက်နာကြရလိမ့်မယ်။လူအချုပ်ချာကိုလိုက်နာဖို့ရမို့မလို့ဘူး။ဖောက်ပြက်တယ်ဆိုရင်ဘယ်နဲ့လုပ်မလဲ။ဖောက်ပြက်တဲ့သူကိုတို့ဒါအရေးယူမယ်။အဲဘယ်သူကအရေးယူမလဲဆိုရင်အရေးယူမဲ့လူကတာဝန်တရဖြစ်တယ်။ဒါယူအဲ့ဒါကိုဘယ်သူကနေပြီးတော့အဲ့ဒီသူကိုပေးထားမယ်။ပဲတခြားလုံမလုံနဲ့အချုပ်ချာဖောက်ပြက်တဲ့သူကိုအေးအေးယူတဲ့လုပ်ငန်းပဲလုံးဆိုပြီးကြလာပေးတာအဲ့ဒီသူကအုပ်ချုပ်ရေးတပါပဲဗျဆိုရမယ်ဒီတော့ပြောလို့ဆိုရင်ကျုပ်တို့လူလောကမှာကျုပ်တို့သိသမျှအခုသိနေရသမျှလူလောကမှာဘာသာတရားတွေရဲ့အုပ်ချုပ်ရေးတပါတွေရဲ့နှစ်ခုရှိတာလည်းပါဘယ်သူကရင်ပေါ်တယ်လို့ခင်ဗျားတို့ထင်ကြလဲလို့မေးရပါတော့เนาะကျုပ်တို့တရားတွေပါဒါစဉ်းစားရမယ်เนาะမှန်ပါတကယ်တော့လူအချုပ်ချာကိုထိချောင်းနေတဲ့အုပ်ချုပ်ရေးသမားကအရင်ပေါ်တာပေါ့မှန်ပါဗျာဘာသာတရားဆိုတာကအဲ့ဒီအုပ်ချုပ်ရေးသမားရဲ့မနိုင်တော့တဲ့အခါမှာဘယ်နိုင်မလဲခိုးလို့ရင်လည်းပဲနိုင်မလားပေါ့เนาะမှန်ပါအဲ့ဒါလိုမျိုးလို့မနိုင်တော့တဲ့အခါမှာရှေ့ဆက်ပြီးတော့ထက်အထက်တက်ပြီးတော့ကြံ့ရတော့ဘာသာရေးဆိုပြီးတော့ဒါပေါ်လာတာလို့ပြောရမှာပေါ့เนาะအဲဒီကနေ့တော့တရားရည်ရစီသွားပြီဗျအဲ့လောက်တယ်ပဲကျုပ်တို့ဒီကနေ့စကားကိုဒီကုန်းချုပ်ကြအောင်เนาะလက်ပြန်ကြပါပဲဒီเจ้าหยาလေးကိုဆက်ပြောကြဖို့ဆိုเนาะအဲဒါလေးပြောရတာတော့ဖြင့်
ကျုပ်ရဲ့ရင်ထဲမှာတော့ရတာရှိတယ်ဗျာမှန်ပါဗျာရတာရှိတယ်လို့ဆိုတာကတကယ်တမ်းဒီမှန်ကန်လွန်နေတဲ့မှန်ကန်ပဲလို့လဲပဲမှန်ကန်တယ်လို့ဆိုတာတော့မသိရတော့အောင်ဒီမိန်နေတဲ့မှန်ကန်ချက်ကိုတကယ်တမ်းအမှန်ကန်အစ်စ်ကလေးပါဆိုပြီးပေါ်ပြရတဲ့အတွက်ကျုပ်ရင်ထဲမှာရတာရှိတာလို့ဒီလိုပြောကြတယ်တော့မှန်ပါဗျာအဲ့တော့ကျုပ်ခုပြောတာကိုကြားကြတဲ့သူတွေလည်းပဲကျုပ်နဲ့တတ်တူဟာဒါမင်းနေတဲ့အမှန်ကန်တရားကြီးဒီအရင်ကြတဲ့အမှန်ကန်တရားကြီးကိုအခုလိုမျိုးလိုလျှင်းနေအောင်ပေါ်ပြတာကိုကြားလို့ဘယ်လိုလဲပဲဒါနှစ်သိမ့်နိုင်ကြတယ်ဝါတာနိုင်ကြတယ်လို့ဆိုတာဖြစ်နိုင်ကြပါစေလို့ကျုပ်ကပြောတော့ဇာတာပြုတယ်ကတော့အဲဒါလေးဝါတာနိုင်ကြတယ်ဆိုရင်သုံးချိန်လောက်ဒါလူခေါ်ပြီးတော့ပဲဒီဟုတ်ချုပ်ကြအောင်နော်မှန်ပါဗျာအာဓုအာဓုအာဓုပါ